နိုင်မဲဆိုရီရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာပရိသတ်တွေနားဆင်ဖို့ရွေးချယ်ပေးထားတဲ့ဇလံလီကတော့စာရေးသူကလျာဘာဘာရှင်းသားထားတဲ့တမလုံမသူတိစေဆိုတဲ့ဇလံကိုနားဆင်ရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ဒီနေ့ရဲ့ဇလံလီကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ယုံလေးလေးစနေ1998ခုနှစ်မင်္ဂလာတော်ကနေရှိပီတာမြို့ကိုသူမတို့ဇနီးမောင်နှံပြောင်းရွှေ့လို့လာခဲ့ပါတယ်။ရှိပီတာမြို့ရဲ့စာခွေရှက်ခွေနဝရလန်းမှာသူမတို့ဇနီးမောင်နှံနဲ့အင်ချာဝိုင်းလေးတစ်ခုဝယ်လို့နေခဲ့ကြပါတယ်။တွားရည်လာရည်လွယ်ကူသလိုအဆအဆအရာရာလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်လေးဖြစ်တာကြောင့်သူမတို့ဇနီးမောင်နှံလည်းအင်မတန်မှသဘောကျနှိမ့်ချိုင်းမိပါတယ်။သူမရဲ့မျိုးသားကတော့တက္ကစီရင်ပေါင်းဖြစ်ပြီးတော့အိမ်မှာနေချိန်တိတ်မရှိပဲသူမအနေနဲ့ပတ်ဝန်းကျင်နဲ့တဟဇာတာဖြစ်အောင်အလိုက်ထိုက်နေထိုင်ခဲ့ရာအိမ်နီးနားချင်းတွေနဲ့ခင်မင်ခဲ့ရပါတယ်။သူမခင်မင်ခဲ့တဲ့အင်းနီနာချင်းတွေကလည်းသူမကိုလိုလိုလားလားပဲကူညီရိုင်းမင်ခဲ့ကြပါတယ်။တဝင်းချင်းကောင်းတဲ့အတိုင်းဝင်ဖြစ်တာကြောင့်သူမလည်းကိုယ့်ရဲ့ဇာတိချက်မျိုးမွေးရဲ့မြင်းနဲ့မချာခင်တွေလို့လာခဲ့ပါတယ်။သူမရဲ့အင်းနီချင်းဖြစ်တဲ့မရွှေမီကတော့သူမကိုအလွန်ကိုခင်ပြီးတော့သူမကကုတုကံတိတ်ပြီးတော့မကောင်းတော့ပါဘူး။ရွှေရီကချုံမော်ပြီးစကားမပြောတဲ့နာမကျဒုက္ခိတတယောက်ဖြစ်ပြီးတော့စကားမပြောနာမကျပေမဲ့သူမကတော့တော်မှလူတွေနဲ့မချာအမူအရာတွေနဲ့ပြလို့စကားဆိုတတ်ပါတယ်။သူမလည်းနေတာကြလာတာနဲ့အမျှအမမရွှေမီကိုညီမနဲ့မချာခင်မင်ရင်းနှီးသွားမိပြီးတော့သူမကိုလည်းမရွှေမီကညီမရင်းလို့ပဲရှစ်ခင်ခဲ့ပါတယ်။သူမတို့နှစ်ယောက်ကတော့ဘေဘွားတုန်းကရေဆက်မှန်မသိတယောက်ကိုတယောက်တန်ရုံးစဉ်ဖြစ်လာခဲ့ကြပါတယ်။မရွှေမီမှာတော့တားနှစ်ယောက်ရှိပြီးအဲ့ဒီတားနှစ်ယောက်ကအကြီးကောင်ကစကားပြောတတ်ပေမဲ့အငယ်ကောင်လေးကတော့သူရဲ့အမေလိုစွန့်အားနားမကြားသေးပါသူတို့ရဲ့အဖေကလည်းစွန့်အားနားမကြားဖြစ်ပြီးတော့ကံကောင်းထောက်မလာကြောင်းအကြီးကောင်လေးကစကားပြောတတ်ခဲ့ပါတယ်သူမတို့စပြီးတော့ရောက်တဲ့အချိန်မှာတော့မရှိမီကအကြီးကောင်လေးကလင်းနေအငယ်ကောင်လေးကရှစ်လာသားလေးပါဘယ်ဘဝတုန်းကရေစမ်းမှမသိသူမလည်းမရှိမီတို့မိသားစုကိုတော့မြင်လေမြင်ရင်အယံကိုခင်တွေ့မိပါတယ်တနာလေတနာမိပါတယ်အနေကြလာတော့တန်ရုံးစဉ်တွေ့လာတာနဲ့အမျှသူမစီမသားသမီးမရှိသေးတာကြောင့်မရှိမီရဲ့ကလေးနှစ်ယောက်ကိုထိမ့်ပြီးနေရင်းနဲ့ကလေးနှစ်ယောက်လုံးရဲ့အပေါ်မှာလည်းကလေးနှစ်ယောက်လုံးကသူမအပေါ်မှာပဲကြီးခဲ့ပါတယ်အကြီးကောင်အောင်နိုင်သူကိုစာပြပေးရပြီးတော့အငယ်ကောင်လေးကိုလည်းနှုတ်ဘူးဖြော်တိုက်ပေးရပါတယ်အမမရှိမီတယောက်ကတော့အလှပကိုအလွန်ကြိုက်တယ်လို့ရုပ်ရှင်ဗီဒီယိုဆိုရင်လည်းမကြည့်ရမနေနိုင်အောင်ဝါသနာထုံတဲ့သူတယောက်ပါနေဘူးဘူးမိုးရွာရွာဗီဒီယိုရုံကိုတောင်းမြေဖြစ်ပြီးတော့အငယ်ကောင်ကိုဂရိခွင်လို့အကြီးကောင်ကိုလက်ကဆွဲပြီးနေ့စဉ်မပြတ်သွားရေးပါတယ်ကားအော်ရာရလို့ပါစင်ဂျာဆွဲတဲ့အခါတိုင်းမှာတော့သူမယောက်ျားမရှိတဲ့ပြန်မလာတဲ့နေ့တွေဆိုတော့မရှိမီတို့တားမိအိမ်မှာလာပြီးတော့အိပ်ပေးပါတယ်သူယောက်ျားကိုသူ့ရဲ့အိမ်မှာထားပြီးတော့မရှိမီကတော့သူများအိပ်ရမှာမအိပ်တတ်ဘူးဆိုပြီးသူ့ရဲ့အိမ်ကအိပ်ရခေါင်းတွေယူလာခဲ့ပါတယ်သူမကလည်းမရှိမီကအတူလာရေးဖို့ပြောပြီးတော့မရှိမီစိတ်ဆိုးမှဆိုးရနဲ့သူတို့အသားမီနဲ့အတူဝင်အိတ်ခဲ့ပါတယ်မရှိမီတယောက်ကတော့ညာအိတ်ရဝင်တိုင်းတနခါလိမ့်ပြီးပန်းပန်လိုအိတ်လေးရှိပါတယ်သူမရဲ့တခုလုံးကတနခါနဲ့ပန်းနဲ့နေရှင်မွေးနဲ့နေကကြိုင်လိုင်တင်းနေပါတယ်သူမနဲ့အမရှိမီလေခလေးလေးကိုတိတ်ပြီးတဲ့နောက်မှာတော့အိမ်ရှိတကားပေါင်းသားမှလင်ငင်းခံလက်ဖက်တို့စားရင်းနဲ့စကားပြီးပြောနေမိပါတယ်အမမရှိမီကစကားမပြောတတ်ပေမဲ့ချီဟန်နဲ့ဟန်နဲ့ပြောရကိုတော့သူမကလည်းနားလေလာခဲ့ပြီးသူမကဘာပြောတာလဲဆိုတာသိခဲ့ပါရဲ့မရှိမီကလည်းသူမရဲ့ပါးစပ်ကလှုပ်တာနဲ့ဘာပြောတယ်ဆိုတာသိနေခဲ့ပါရဲ့တော်ယုံလူဆိုတော့မရှိမီကိုစကားမပြောတတ်ပဲမရှိမီရဲ့ရောက်ခမနဲ့ရောင်းမတွေတောင်မရှိမီရဲ့စကားကိုနားမလဲပါဘူးသူမသာနားလေတာကြောင့်သူတို့ကတော့သူမနဲ့မရှိမီကိုဘင်္ဂလားညီမအဲ့နဲ့ချီလို့ပြောစမှတ်ပြုကြပါရဲ့အဲ့ဒီညာကမှတ်မှတ်ရရမရှိမီနဲ့အပြင်မှာထိုင်စကားပြောပြီးညနေမှပဲအိယာဝင်ခဲ့ပါတယ်။လက်ဖက်တုပ်တွေစားခဲ့တာကြောင့်တော်တော်နဲ့အိမ်မပြောပဲမရှိမီတယောက်ကတော့အိယာနဲ့ခေါင်းထိတာနဲ့နှိမ့်နှိမ့်ချိုက်ချိုက်အိပ်ပျော်လို့သွားခဲ့ပါတယ်။ညဆက်နှစ်နာရီကျော်လောက်မှတော့ခွေးအောင်တန်တွေကစင်စက်မပြတ်ကြားနေရပြီးသူမတို့ရဲ့အိမ်အနီးမှာတော့တကူးကက်လာတဲ့အထင်းနဲ့ခြံဝိုင်းလေးကိုလက်နှိမ့်ဓမီနဲ့ထိုးပြီးတော့ကြိလိုက်ပါတယ်။ဘာမှမတွေ့ရပဲခွေးအောင်တန်တွေကရက်သွားတာကြောင့်အိယာလေးကိုပြန်ပြီးတော့ဝင်လေအိတ်လိုက်ပါတယ်။အိတ်လို့မပြောပဲဟိုလိမ့်ဒီလိမ့်နဲ့မျက်စိကိုစုံမဲအိတ်ပေမဲ့လုံးဝမရပါဘူး။ဒ
Tane Mialon Pumi, Ela Yabido, Migene Yende Tore Kamaro, Nikonema, Yami Payananguro, Timiasone, Shusha Yami Bai. Oh, we like that. Tumale, Eana Tawaimabe, and Nanga Timia Janani Bido, Nima Emo Janide, Ama Shimine, Tue Kilinioga, Toduma Malube, Nini Chachai, Tokokone, Elu Kaunirawa. Tirumabe, Narimaro, Chidan Techeche Janajau, Chakene Lanwabi, Tumale, Nimoncha Ema Ibirajau, Nimi Tagiawa. A being a Chuju Chijune, Chidango Jaro, Alumo Lanwabio, Mashimigo, no labari. Mashimi, Mashimi. Gua Ago de Gine, Nobime, Mashimiga, Namajawe, Loma Numala Gabo. Tumaharo, Jalunajau, Sojuido, Pianabi, Atanga, Chano Nago, Shaudane. Jaguelo, Tavi. Tumaye Sango, Sayubio, Jajone, Kamichon, Elebai. Sonemaro, Tuma, Churi, Pianibido, Mashimi, Pago, Agoriji, Dolai Miwai. Mashimigo, Machiwe, Teka, Teka, Tobime, Mashimine, Machibo. Era Jajone, Sango, Atali, Lebi, Mashimigo, Sandy Lebai. Tumaye Bima, Inide, Mashimiga, Anama, Mashidobo. Tumale, Kamichon, Sango, Jonide, Jaga. Kauli Poviro, Chino Nego, Wijilado, Mashi Miga, Chino Chima, Nodo Tami, Chinongo Mavido, Dia Yone, Kuvi Goga, Sakap Yoni Bari. Tuma Sidimaro, Umiawene, Sakap Yoni Analo, Timi Bari. Tavime Umiawinga, Tuye Ema, Enidava. Tio Bluluma, Nane Mam Hobo. Pido, Eyarego, Moving in Egale, Tumaga, Tagago, Checha, Bibi Pitajao, Enga, Donjo Nibari. Tumale, Mashimi, Losha Murigo, Ion can Nasu ni Mibai. Mashimi Tiogaro, Mudani Solabi, Pioye Pioine, Shodiabe, Mushaide, Kamaro, Tumale, Tilan Tabi, Kaliligo, Nula Mibai. Onainuga, Nuno Timabe, Nodo Taraine. Hey, Onaindu, Ta, Ta, Tazan. Any Palule? Mimi, Papino Lemetevu. Huh? Hoda. Tumale, Germany, Arabe, Chenomigo, Leto Biro, Petri Ugo, Samiro, Mipuin Labai. Te Loma, Mionega, Linti Nami, Chenom Tima, Nodo Tanide, Mashi Mi Tiaguro, Niamatini, Milayare, Tumale, Eshengo, and Olu Tawari. Mashi Mi Tioga, Nodo Tanye, Ebio Navy, Ona Dune, Tumaro, Tui Niale, Mashi Migo, Lovio, Nuyabai. Mashi Mi, Mashi Mi. Casase, Jabio, Nolema. Amashimiga nulabi, Tumago, Iaga nulalajin, Mashimi tiao, Pabido, Muai. Mashimi, Papilule, Papilule. Tumaga, Suizone, Milado, Kamuda, Duni, Kabiabi, Tueta, Chigango, Demitamong, Himo, Chibio, Tedini, Shangunia, Tumale, Pama, Namalineo, Pimibari. Mashimigano, Muya Lunajao, Monima, Surane, Chomo, Nede Labi. Iarema, Tila Yavai. Nadi Mocho, Pinirajao, Kalinirigo, Lenama, Surane, Tumale, Tetala, Madala, Piashigo, Sichabi, Piedri, Shubello, Ia Winoma, Nini Chajai, Ibiolo, Tawari. Mane Yaudi, Kamaro, Mashi Mie, Shokamane, Shomarigo, Naga, Pibiago, Piane, Pulado, Mashi Mie, Shoma Loduga. Shimiga, Adi Lube, Nanyarima, Tata, Muni, Daddy, Mamirole, Pama, Mapio. Nineshimi came in Aven and then Mijibala. How gave her? The me like Bami. Ho, whom I see out of Yalanivi. A problem, a sonny mawe, Mashimi deal, Sitching or solo, Manamini, Pianarajao, Tumale, Pigubio, Swede boy. Pawe lale. Tumaga, Amuyane, Milado, Mashimiga, Amuyane, Tunichao Tom Yawari. Everything it ajao, a meda wailare sura, Tila Yawari. Mashi Migaro, Tumaro Tinate, Ulu Tanibari. Sigani Pinyaudane, Sijo Licho, Chebu Bido, Canaline, Bido Agibari. Tuma Zigani Velare, Medarigo, Gamo Nechebido, Urega Salon Tukurigo, Piamio Tiletago, Miawari. Tumaro, Sodo Zidi Chebu Bidajo, Mashimi Timinchede Nama, Lata Chini Java. Mashimi Tuja Murigo, Mabia Chini Yaga, Mashimiga Likinebe. Eyago, Senwagewai. Tumaye Nago, Laji Lade, Kamaro, Mashimiga, Enshiga, Kuninego, Salongo Kamiro, Senware, Kamaro,
ตุ้มาเลยตีลูกโซนเนี่ยน้องกันนี่เจ้าจะใช้ช่องจีมีไปไม่ใช่มีตีเอาการอ่ะเงยเหยียดตีเอาโก้เข็มมีเมื่อตาเห็นสลงโก้มาเที่ยตัวโน้ปัจจัยกันนี่พาวิโก้จะจู่จู่เนี่ยพยองนี่มันไม่ดีบ่อาบาร์เดียพยองนี่เรื่องว่าลูดิโอเนี่ยพยองนี่เดี๋ยวที่ไม่ยาวไปตุ้มาเลยน้องกันนี่เสียจีนี่นะโก้ไม่ใช่มีมีนาโร่ถ้ามาสมลูดอเบียเปลี่ยนเลยลาบิโร่ตุ้มาโก้เสียสูเร่ไม่ยาวเปล่าบีไม่ขอรอบ่ ตุ้มาเลยไม่ใช่มีก็ใส่ชุดตัวบีสุดาตีฮาร์โร่มันนี่เรื่องไม่ใช่เนี่ยใช่บีชอบบีเม่ตุ้มาโก้ไม่ขอรอบ่าวพอดีว่าตาเนี่ยบีโร่ตุ้มาอารมณ์เม่วันนี้มีไว้ไม่ใช่เราโก้พิมพ์มีราจาวโก้โก้เลยอพยพจะมีไว้ที่โลเน่ไม่ใช่มีไม่ขอรับจะไปสิ่งตัวเก็บบีโร่ตุ้มาเลยมันนี่จะรอพี่น้าเก็บไว้ข้าเรื่องไม่ใช่มีโร่ตามีมาลาราจาวตุ้มาเอ็งลีก้าชาวดุยโลเล่นี่ไว้ ตุ้มาเลยสิ่งแรกไม่สูบีโร่สิ่งแรกก็ทุลักเกบีสิ่งแรกมาโร่คือเป็นเด็กจุดจานเนี่ยไม่ใช่มีใจเด็ดดากูตีอาบีคือเป็นกงเนสเวเกวายสิ่งแรกงงลีวิโกเลยจะข่าวเวเกวียมาเลยเอ็งโอชาโร่ตัวก็พยาบาลลูบีเจ้าหน้ากูโร่ไม่ใช่มีตัวเพื่อทำอะไรบ้างสิ่งก็เป็นอย่างโร่พยาบาลเลนี่เดชิมาโร่ไม่ใช่มีตัวเอ็งโอชาลาบีตุ้มาโก้อันน้องกันนี่เต็มไปโร่มุมีไปเลยมา ไม่ใช่มีก้าตุ้มาโก้เพียงคนรู้จักตีอาไว้เอ้ยอันนี้ไม่ใช่มีด้วยเป็นอีเวลาจังพี่นายโดวันน่ะอายาพี่ตาบีคลีดียาโลคงบอกพี่เชนีร่างเขาโร่ทุกๆเก๋ๆสีลาไว้ไม่ใช่มีพี่เองทุเรียนเอาไว้เลยอันนี้เอจิการ์โร่จะเอาที่ดูพี่บีไม่ใช่มีเอทุกเงินมือรีโก้จีบีโร่เก้าเชี่ยชาไว้ตุ้มาโก้ไรไม่ใช่มีโก้สร้างทงมีบีโร่เป็นแม่ปีไรเด็กเข้ามาโร่แต่ก็ไอเดียงกังวลเนี่ยไม่ใช่มีที่เอา แฮมแฮมมุยาเปียเนบีแต่เลือดในเนี่ยไม่ใช่มีโลตุมาโกโรอาลงอาซาจาวายทุดูชาชาเชื่อมีเปียยิ่งเปียตโลตุรุมีดาซูเองาสีวาเตลาบีโรเอ็มอาชีเรนิโกมอนมาบีกาเลลูกันตูเดลูลาวายไม่ใช่มีเอชาวจาอุมยาเวงาเลลูดีโกซินซามาเปียลูกันชาลาบีมีดาซูโกจีบีโรตุมาฮาโรวันนาปีดีเพียมีวายไม่ใช่มีการโรเซบิโรโกนูตโลเอชเวติมีลาบีโร แต่ลิซ่าจะสูบไม่ไอช่วยการอ่ะนี่สักคนนี้พี่ลีที่เอาหรือเปล่าช่วยช่วยแบบนี้พี่ลีมีมือพี่นี่เลยไม่ช่วยมีก็รอตุ้มาเลยคุยยิ่งสั่งอ่ะชอบีโร่แต่ลูกก็ไอ้ยากันนี่ท้าบีโร่เช้าหน้าพาเลลูมีมีไว้ที่เขามาไม่ช่วยมีก็รอตุ้มาโก้ไม่ได้จะมาเนี่ยว่าลีเอลูดาพี่เนี่ยพี่เกวายอะไรลูกเนี่ยตุ้มามาตุ้มีลีที่เอาเช้าสีลาเรบีตุ้มาตุ้มีลีมือโร่ไม่ช่วยมีโร่ตุ้มีตาสูโล ไว้มีโรคลีโก้เทมีจาวายไม่ใช่มีก้าตุ้มาตุ้มีไม่ใช่ราจาวตุ้มาเนี่ยตุ้มีลีโก้ไม่ยินเนี่ยไม่ใช่พิจูจุยาเป็นวิโรคลีโก้เลยตุรุกุไรยิ่งชูปียามาตุรุกุไรเอาไว้เลบียามาจินเนเดตุรีบ้ามาดีเรดูส่วนโอตุ้มีลีโก้ตุยเอกลีโก้เทียนละอองเปโก้ตัวตาคลีโก้ไม่ใช่ตัวลียาโก้ขอดอาจะไปตุ้มีลีก้าตีเดซ่าอยู่ตุ้มีอยู่ก็ชาวลาเขียวโรตุ้มีลีตุ้มีจุจอมา ตัวนี้มีด้านสูบบัวรีก้าไม่ใช่แม่เบย์เชียงยันลูลาวายสิว่าเย่เชนีก้าจ้าโลมีอุตนาเลยลูเล่เม่บัวโก้เช่าเขียวบีโร่ลูไม่ใช่เด็กน้ามาโร่ใช่เด็กพี่สิอุสาบีโก้ทุกคนยังช้าเขียวไว้น้าส่งเอ็งโอบาเปียยังยันเลยบัวเชนีก้าสูลาเขียวไว้อันนี้น้ามาโร่เลมียันเนี่ยเอาใจมีมีมีงานเรามาเปียมีโร่เนจ้าโบ่ส่งเจ้าเช่าเขียวไว้ใส่เมื่อเส้นผมมาบ่าวเอ ตุมารูเปียโนเมสุโรไม่ใช่มีเดียวจู่ๆป้าองูจีบีตุมาเนี่ยตุมีลีโก้ไม่เคยไหนมุสุกาเนี่ยเส้นยี่เส้นงูเยาว์ทวีเมตุมารูเลยเสียงก้าวยงาเรือลูบ้ามาไม่เจอไหนเหว่าเปียยามาเมียเปียยามาเนียเมสุเรสกบงลูนี่ยี่สายก้าที่ก้าพิลาราจาวมาเปียงชื่อจีเมมิงลาลงาตุมารูเย่เมียเอ็งชิอาโก้เปียงชื่อลูลาเกียวไว้อามาไม่ใช่มีดูตามีการอ มิงลาโรงก็ตุมาโร่เปียงเลยตุรุริกาไม่จำไม่จำเลยเจ้าลาทบีตุมีเนี่ยตุมาโก้รอตัวลีโก้ตั้งยศเองตัวลงลาไว้ตุลาวิสโนตุมีด้วยมุ่งเป็นที่สานเนี่ยตุมาด้วยสาสยาวีไม่เกิดที่กูเวลาปีไว้ตีมีอัดด้วยดายาเลยอามาไม่ใช่มีโก้รอตุมาเลยตัววากาชิกินเดเรชิกินโนลาไว้ที่ลุงเนี่ยตุมาโร่เรื่องมิงลาโรงเจ้าบีนี่เล่าจำมาโร่ไม่ใช่มีก้าวันน่าอายาลาบีตุมาเลทเทมาโร่พิซาลีโก้ไกโน่
ဖိစာကိုလှန်ခဲ့ပြီးတော့ပေးလာကြအောင်ဘာရီလဲအောင်နိုင်သူတားရှင်မျိုးဖိစာလေးအနည်းဟဲ့ဝတ်တူရှင်ပြရမှာဟုတ်လားဟဲဝမ်းတာလိုက်တာစီစမ်းအောင်နိုင်သူလေးရှင်ပြရပြီတားကိုဘသူပြပေးမှာလဲတားတားမိဘက်ကအညီပဲကောင်းတာပေါ့တားရဲ့အဲ့ဒီအရန်ဝမ်းတာရပါပဲသူမတို့လေသူမတို့အတူကြီးစကားပြောနေတာကိုမရှိမိကတိတ်တလုံးလုံးနဲ့သူကလည်းပြောကြောင်း အမူအရာနဲ့လုပ်ပြပါတယ်။အောင်းနိုင်သူမင်းမေပြောနေရတွေ့လား။တွေ့လာတာ။တနာပါတယ်။ဘယ်တော့ကလေးကသူရှင်ပြချင်တယ်လည်းမသိဘူးနော်တာ။ဟုတ်တယ်အနည်းရဲ့။အမေကတားကိုရှင်ပြပေးမယ်လို့ပြောနေတာကြားပြီ။သူကရှင်ပြပြီးရင်တည်ပြောတယ်။ဟဲ့ပေါက်ခရ။အောင်းသူမပြောရဘူးလေ။တားပြောတာမဟုတ်ပါဘူးအနည်းရဲ့။အမေပြောတာပါ။ဘာပဲဖြစ်ဖြစ်မပြောပါနဲ့တားရဲ့။အန်တီတောင်းမှန်ပါတယ်။ မရှိမီကိုအနေဝင်နေတာတော့လုံနေပြီဘဝချင်းမဝေးစေချင်တာကြောင့်ဒါကြောင့်မှမသိသူမလည်းအခင်ဆုံးအချစ်ဆုံးဖြစ်မိပါတယ်မရှိမီကလည်းအဲ့ဒီနီးတူစွာပဲသူမကိုခင်မင်ချစ်ခင်ခဲ့ပါတယ်သူမမှာကတော့ကလေးတစ်ဖက်အလုပ်တစ်ဖက်အင်မြူးကိစ္စတစ်ဖက်ဆိုတော့ရှင်ပြည်သားကိုမရောက်နိုင်မဲစိတ်သွားလို့ကိုမပါတော့ပါဘူးမရှိမီတယောက်ကတော့တွားလိုက်လာလိုက်နဲ့အင်ဦးနဲ့ကြမ်းမြင်ဖြစ်နေပြီတပတ
မတွေကကြီးကြီးနေနေခန်းခန်းနာနာလှုပ်ပေးပြီးတော့မရွှေမီကတော့အဲ့ဒီအလူပဲအတွက်ဝမ်းနေဝမ်းသာဖြစ်ရတယ်လို့သူမကိုပြောပြပါတယ်။သူမအနေနဲ့မရွှေမီတို့မိသားစုနဲ့ထက်တူထက်မြဖြစ်ပြီးတော့ကျင်နူးပီတီလည်းဖြစ်မိပါတယ်။တားရှင်ပြတဲ့ပွဲမှာတော့ဥမြဝင်းနဲ့မရွှေမီတို့ဇနီးမောင်နှံလည်းပျော်လို့ရွှင်လို့ပါ။ဥမြဝင်းကအိုးစီဒိုပန်နဲ့ဝင်းကတလို့မရွှေမီကလည်းမွေပလာကြီးကိုကင်လို့ပန်းနဲ့ပဆန်ကျဲလိုက်တာအလူမကြီးပိဒနေပါတယ်။သာသနာကိုထက်ထက်တန်တန်ပြုခွင့်ရလို့မပျော်ပဲနေမလားပါ။အဲ့ဒီလိုနဲ့အောင်နိုင်မျိုးရဲ့ရှင်မြို့မင်္ဂလာပွဲပြီးတော့မရွှေမီတို့ကိုနှုတ်ဆက်ပြီးသူမတို့ပြန်လာခဲ့ပါတယ်။မရွှေမီတို့တာမီကတော့မြောက်ဥကလာမှာကြံရစ်ခဲ့ပါတယ်။အဲ့ဒီလိုနဲ့အောင်နိုင်မျိုးလေးကိုရှင်မြို့ပြီးတနည်းပြတဲ့အခါမှာတော့မရွှေမီကြီးရောအရင်လိုမဟုတ်တော့ပဲအင်ကိုလာလေတဲ့အခါတိုင်းမှာတော့မျက်နှာလေးကနွမ်းလျားလို့နေပါတယ်။နေမကောင်းလို့လားလို့မေးတော့လေခေါင်းကပြပြီးတော့သူ့အနေနဲ့တားနေအောင်လုံးကိုရှင်မြို့ချင်းချောင်းအောင်နိုင်သူကစကားပြောတတ်လို့ရှင်မြို့ရပေမဲ့ကျွန်နိုင်သူကစကားမပြောတတ်တာကြောင့်ရှင်မပြူရသေးတဲ့အကြောင်းသူ့အနေနဲ့တာသနာဖို့အတွက်တခုတာအောင်မြင်ခဲ့တဲ့အကြောင်းသူမရှိတဲ့အခါမှာတော့အောင်နိုင်သူနဲ့ကျွန်နိုင်သူကိုဆုံးရှုံးပေးဖို့အတွက်မှာကြားခဲ့ပြီးသူမကတော့အမမရှိမီကိုမပြောဖို့အတွက်တာမြင်မိပါတယ်အမမရှိမီတယောက်ကတော့နောက်ဆုံးတစ်ခေါက်လာခဲ့အောင်မယ်လို့ပြောပြီးအဲ့ဒီနေ့ကနှုတ်ဆက်လို့ပြန်သွားခဲ့ပါတယ်သူမပြန်သွားပြီးခုနှစ်ရက်ပြည့်တဲ့နေ့မှာတော့သူမတို့စီကိုအောင်နိုင်သူနဲ့တွေ့တွေ့ကရေကြီးတုတ်ပြရောက်လာပါတယ်အနီဝါအနီဝါအဒီဝါအဒီဝါဟေးမိတွေနဲ့အောင်သူပါလားလာလာဖေးလာကြတာလေအမမရှိမီရောမင်းမင်းနေမကောင်းလို့အနေအဖွားလိုက်လိုက်လို့လာခေါ်တာအောင်နိုင်သူရဲ့စကားကြောင့်သူမလည်းအလွန်မင်းအော်သွားပြီးတော့စိတ်ထိခိုက်သွားမိပါတယ်အဲ့ဒီတော့မှတော့စိုးရိမ်ရင်များစွာနဲ့ဟင်ဟုတ်လားအမမရွှေမီဘာဖြစ်လို့လဲတားအောင်နိုင်သူအိုးဟုတ်လားဖေယဖေယအမမရွှေမီဘယ်လိုနေသေးလဲတားရဲ့ကြားလိုက်ရတဲ့သတင်းစိုးတွေသူမလည်းဝမ်းနည်းစွာနဲ့ငိုရှိုက်လိုက်မိပါတယ်အခုတော့ဘာမှမလုပ်နိုင်တော့ဘူးအန်ဒီကိုတချမ်းကက်သွားတယ်မျိုးလုံးတွေလည်းတွေးကြည့်ဥသွားတယ်ဟေးဟုတ်လားအေးကွယ်အန်ဒီအခုပဲလိုက်ခင်မေးအမမရွှေမေးဘာမှမဖြစ်ပါစေနဲ့ကွယ်အဲ့ဒီလုံနဲ့သူမလည်းကောက်ခငင်းကပဲအောင်နိုင်သူတို့နဲ့ရှင်ပြည်သားကိုလိုက်ခဲ့ပါတယ်ရှင်ပြည်သားအင်ကိုရောက်တော့မြင်လဲရတဲ့မြင်းဝင်းကသူမရဲ့ရင်ကိုစွန့်နေစွာဖြစ်စေပြီးတော့မရွှေမီကတော့အိယာထက်မှာခွေခွေလေးတတိမေးလို့နေပါတယ်အရှင်တော့ကမိပြိုလှပလုံးနဲ့မရွှေမီကအယိုးပေါ်အရင်တင်ပဲရှိပြီးတော့ကိုတဲချင်းကလည်းလိန်တော့ရွှေဆောင်နေပါပြီမရွှေမီရဲ့ဖြစ်မဖြစ်ရတယ်ဝါလေးငိုပြစ်လိုက်အားရငိုသူမတည်သေးဘူးမြင်းမြင်းလေးအသက်ရှိသေးတယ်မိကိုစောင့်နေရှာတာအများကပြောလေလေသူမကငိုလေလေနဲ့မရွှေမီကသူမကိုဖက်ဖက်ပြီးသူမလည်းမရွှေမီကိုဖက်ဖက်ပြီးတော့ငိုနေမိပါတယ်အကောင်းပကလေးရှိတဲ့လူကညာဘက်လက်လေးကိုခပွားဖွားလေးဆုပ်ကင်လိုက်ပြီးဆက်ကနေပဲမရွှေမီရဲ့လက်တွေက
熊大大大哥米娜叫杜马勒阿龙我爱我大娃勒嘿没水米没水米的人呀喂我那阿呀他奥米来着没水米耶没家的米龙里里嘎不拿比没水米哥收干他勒杜马耶勒里哥收干米他没得么你没路进你娃勒杜马耶米维尼马路但有人阿水里嘎天下水里路你娃勒没水米没水米你妈哩话哩哩，怕不要紧了嘞，麦水米，怕妈阿们爱你喏，麦水米不要多嘛，怕妈们撇不，阿奶都呢叫奶都嘞，阿哪嘛事耶？克里瑞哥嘞，杜妈也是嘛，可他不要比哟，克里瑞是个面容未见比，硬把我个阿姐叫到边嘛嘞，麦水米个姐阿罗，只要要个扫描你的帮咱牛吧，杜妈嘞硬用么表给大家，阿姨你个，让你扫码呗，水米大哈别拿给我嘞。变啦变啦，开阿妹妹，谁家么漂妹？没水米耶，闹什么气嘛？那么你别气妹妹，你不家困也没下个吧？因为小兵闹你嘛咯，小兵大家风雨苗你开呗，你也冬夜加来提，风不拉开吧？他说喏，没水米掉，请你刚路个匹马马路，换打你米吧嘞。第六呢，不料呢，门内说说白，碰你讲啊，欧毛客栈家上嘞，都嘛嘞？哎呀个他路阿用从七年米吧嘞，提起马路那口内嘛，对面呢新闻呢呢，可以办男女下拉比，里边呀个阿男下拉的，阿男下拉拉路呗，天呢，因那高个差比着破米吧嘞，阿男个不比着对面拉比，这边你嘛呗，都嘛也拿那个，里头人得得加下比着，是个单路路，牡丹路路，没得没贵，加你米吧嘞，都嘛嘞，因那位个没努力呗。教室里个六六五六六，八六幺么嘞？没生啥呀？提起马路，别人报个，不可能呗？事故案例加了歪，事故案例个各有不人来着。可以办你吧啦？事故一天马路，可以办一卷教室里个，这一级八了歪。没水米，没水米。杜妈爷这叫叫二口你的等啊，白天吃多味，杜妈爷二等鸟，一拿回来怒了歪。哦，歪哩。爸爸咋了？爸妈没好。爸妈没好咋表嘞？俺要过上小年味，我哩要你了啦。俺哪有要来的？过节皮多啊！都妈个，俺家干的小农里啊，收皮着，天天的表喇叭嘞。没好不？过节，说那水米又追来六三斤了。啊，水米啊，水米大妈哩，大概啥小大爷嘛来过，收到是几斤？比如水米啊，你们刚才那个骗你来说。好的，阿哥伊。哎哥，哎拉孙哦，我听人聊起的哥，给表，你那水米不露对呀嘞？阿哥几个没拉着，都骂嘞，没水米也叫我表表来呗，都弄死在帮啊，山里拉叫，哎没来么好，这个来么好，都骂卡着，不露用钱也没来么的，阿孙那个没水米哥，这俺们来也拉卡着，另外个乖乖滚回来吧。哥哥，你妈哩，便秘着，哎来着，喏。杜马路没打死对嘞，一年后变为哪个吧嘞？哎呀嘞嘛，一米二偏那边，谁对家了？没水没水过，小路泥巴嘞。没那林嘞，看嘛咯，两天硬啊，高泥掉，十平米小喇叭嘞。哎你话，水米大啊，疯了咯？哎哎大，拉比拉比。杜马嘞，水米大啊，疯了嘞，苏兰嘞，一撇一撇嘞，疯硬我多一把嘞。现在天天嘞，疯我哪条泥米吧嘞？Hello， 阿弟话啦，诶，好得的咪，没水米扒皮路嘞，阿弟水米送到路阿弟，好啦，别在那嘞的咪，你们那阿奶也送啦，哎呀呢，阿弟有风声来的，皮马皮阿哩，给给的咪，阿弟拉开门咯，好给阿弟，没水米耶，阿弟烧路那苗米吧嘞。没水米，哎呀，说你毛，我那个拉牛山大伯没水米耶。杜妈嘞，丰牛吃来米皮，没水米掉个，得送牛大伯喂。我那双牛嘴米皮着，杜妈奶奶，没水米个，俺们在嘛，吃根面牛米吧嘞。但要是觉得龙眼嘞，俺妈没水米有了，杜妈陪龙妈偏没时间包。哎，我偏那边，没水米送来将表表皮着，开门皮多呢，水米大家都哎我来打开玩。没水米着，两天一个小点，说让你；
มาช่วยมีโรเอ็นชินามาคะแนนเพียงทุระลาโกชินิสวาตุยาบีโรตุมารุลานีลาโกมีนายเดมาช่วยมีเอตานียากาอภิลาโจจาวาเลยอจีกาเอาในนุลีกาโรตุมารุมีนาเนคับบีโรงูบีตุมาเลเอาในนุเยจอบีเนโกปุตเตเนเตยินเนตายเต็กเต็กงูเนกเวตุเตตายเอสุโรวิดนามาคันซายาโรปุบโอเกเต็กเต็กตา เอาในดูโก้ตีบาลูเปลี่ยวลุยชาวเมย์ตัวมาโกเรงาโร่เจ็บอยู่งูนี่ไม่ไหวมาช่วยมีเย่โชกเลโก้ซาบ้าซาเป็นเส้นทาวิโร่ล้างเส้นมามาเต็นฮาวายเป็นใจเดมาช่วยมีด้วยล้างเส้นมามาเป็นนี่กาผู้บริทารุวะมาช่วยมีเย่ล้างเส้นอาโก้ตัวมาโตกะไลโด้มาช่วยมีเตียวกาเอี่ยวเนื้อโลปมยูเนบะตีเป็นปุ่นนี่เดลุสุยามาบะเนื้อโลโก้ไปทาร์เร่มาช่วยมีเย่เมียนาลีกา ตระกูลแต่เช่นโลนี้ไปที่รู้มาเว่ยชีวิตก็ในแบบที่เนจินชอบลาบีโร่ไม่ใช่มีกูโร่ชีวิตยิ่งเกิดใจกูข้อสามโมเป็นเส้นนี้ยาวไปตัวมาเลยไม่ใช่มีเย่ชิวลาวนากาควาโร่ไม่ใช่มีกูน่าสงกรอไลมีไปตัวมาจีเนมาโร่พอบ้านลูมีอะไรวันนี้ไล่ผู้มุริกาตื่นเล่นพิลาบีอาญาปายางูชาพิลาบีเสาร์ดียามียาเว่ยสิ่งกูทบเอาเพื่อมีโร่ อาญาปายางูไล่เด็กขามาโร่ชินิมาเล็กเนี่ยพิจารณาบีเนี่ยเราเนี่ยมาโร่พามามันมียาเว่ยมาอุ่นดีจ้าบีนาเรมาเลยเตเตลีเว่ยใจฮาร์โรวายเฮ้วาลีวาลีลูกจ้าบ่าวงูอินเนตจ้าตัวบีทีนั่นโดพามามันดีโรบ่าวตรียาลาเร่ขามาโร่เอียเทบมาตัวมาทันียาซาจ้าบีโยทันเลยบ่าวโฮวาลีนูบีล่ะทรียาเนี่ยพิมาเกว ลุยเอลุบเชลัยตันนี่เต็มในเชียงสายมาเปล่าอีกแก่เมย์กุยอุณาเตบีเปล่าอีกเชียงสายมาจีจีเงี้ยเว็บบอกกุยที่อาตบอนเนจีบ้ามาช่วยมีเย่ชาวกบ้านเนี่ยพ่อกาตัวมากูที่อาตบอนเนี่ยเชียงเหนือเนี่ยเมย์ตัวมาหน้าเรามาโร่จ้าเดชเช่มาจ้าเดชเช่เนี่ยเว้ยเนี่ยมาเลยมาช่วยมีกูเว้ยมีอย่างโน้นนี่มีบ้าเลยอะไรโน่เนี่ยตัวจูเมย์นี่กูชาวลาบี เส้นนายทุโร่ชีวิตกูไล่บาปูสามูเป็นเส้นเอกาวินเอปูสามจ้าวายมาช่วยมีกูชิคกี้พายเป็นเวียนไม่ติงฮาริกามาช่วยมีเอจ้าวพี่โอโลมาส่งยาวมาช่วยมีเอน่าส่งขี้กาโร่มาที่แม่นายอ๋อสิกาตั้งยังเขวีตู้กูไล่บาปูสามเอกาวิกาตัดดีจะแทนจีเนบ่าอะไรน้ำมาโร่ชีวิตกูชอบีมาช่วยมีกูตระหนักกงเต็นโร่มีแต่จูสัตย์เทเลียวาย มาช่วยมีเย่กางดอบุบบัวชาวบ้านสิตัวมาเลยตัวเดียวสุดอันปีเก็บบีโร่ตัวมาก็กู้สิ่งกู้เทนโร่มาช่วยมีเย่น่าสงคีมาแต่ในเรื่องมีกู้ตัวปีโร่ส่งเจเจชาวเยาว์มาช่วยมีเย่นายมาบีมาเชนตัวมาลุยเย่ชีวิตได้มาเวนี่เก็บบีโร่เสียมาเลยมาเชนมาช่วยมีกู้เทนพี่มาลาเนี่ยมาลาลุเล่เนี่ยเล่นโร่เนี่ยมีบ่ายทวีเม่ตัวมาเย่สนาบีมาพี่เก็บบีมาช่วยมีกู้โร่ ช่วยมาจ้าเกียบเอาทุสันเนี่ยอยากดูโรตัวมาลุยยืนดูเกียบเอาไว้ไม่ใช่มีด้วยเจ้าบ่เนี่ยเป้าตีนาเร่คงนั่งลีบออกมาลุงโอ้ลาบาร์เร่ช่างโน่ลีบยาจีจะเข้างานนานีรักโอ้ตรีจ้าจิมมี่บีลาไลเดลีบยาจีกาเซนลีบยาเลมโฮช่วยลีบยาพี่บีเมย์ช่างดุยกาส่งลาบาร์เร่อะไรลีบยาจีกาโรไม่ใช่มีแต่จูเรนี่มาช่างลาบีเป้กูมามาตัวเป้มามามันนาเว ไม่ใช่มีด้วยทนายสบายบ้างไหมน่ารู้นี่กี่ดาวะตัวมาเลยไม่ใช่มีเยี่ยมเลยไม่ใช่ไม่ใช่มีเจ้าหน้าที่ปานีกูนี่จะยังเสียเลบีเขวายที่รู้เนี่ยเจ้าหน้าที่มันเนี่ยสู้สู้มาโร่เป็นแต่งานรู้นี่กูไม่ใช่มีด้วยจีจูโร่ส่งเงินลูเรมีกูดูทนายกูอนุโมทนาอเมียวินีเดชิมาโร่สบายบ้างเลบีอาจิกาชิดเจ้าเรื่องขึ้นมาเวนาบีชิดเจ้าอเมียวิอาโก น่าท้องนี่เดปงเจนี่ยินเดลูนี่บีโร่อเมียเปวีปีเดขามาโร่เอ็งเนี่ยกูเฮียเปียนตัวบีตัวนี้เฮียไล่เปียนไอ้ลูบีโร่ตัวมาชิอาโก้เฮียเปียนลูลาวายตัวมาเล่ลามีโร่ปีกูช่างไล่บีเม่ตัวมาปาบีโมมาคิดอะไรลาบีน่าเร่ใครมาโร่ตัวมาเทเลนลูตัวบาร์ตาบีเม่จ้าจ้ามาหน้าเว่เอ็งเนี่ยกูเปียนตัวบีโร่ลีบีอาจีเอ็นเอากูปีไล่มีบาร์ลีบีอาจีกาโร่เอเดวีกูเอเคนี่เด อุ้มยาวิสิโกเปียโนบีตัวนี้เปียโนบีเนี่ยน้ำมาโรอุ้มยาวิเย่ปาบีโมตะขานาวิมาเลยตัวมาเขาเนี่ยมาโร
အတီတခုရလာပြီးအရင်လက်ပြကြီးကိုလည်းတန်လျာဝင်လာမိပါတယ်အရင်နောက်မှာတော့လက်ပြကြီးကထင်းထင်းစားနေတဲ့မရှိမီရဲ့ဒါအကြီးကောင်အောင်နေသူနဲ့ကြုံနေသူတို့စီကိုပြန်ဝဲသွားပြီးကလေးနှစ်ယောက်ကလက်ပြကြီးပြန်လာတာကိုမြင်တော့ကလေးတို့ရဲ့ဝတီတိုင်းလက်ပြကြီးကိုလိုက်ပြီးတော့ဖမ်းရပါတယ်သူမကအချိန်မီတားနိုင်လို့သာတော်ပြီးတော့ကလေးတွေကလက်ပြကြီးကိုမဖမ်းတော့ပဲရှင်နာနေတဲ့အချိန်မှာတော့လက်ပြကြီးကကြုံနေသူနဲ့အောင်နေသူတို့ညီကိုနှစ်ယောက်ရဲ့ပါးပြီးမှတနေ့စီနာပြီးတော့အဝေးကိုပြန်နှံ့လို့သွားပါတယ်ဒီကောင်မှပဲအောင်နေသူကသူမနာကိုတိုးခက်လာရင်လည်းအနေဝါအရင်လေးပြကြီးကမိမိလားမသိဘူးနော်ဟုတ်လားမသိပါဘူးတာရဲ့အဲ့ဒီလိုပဲလေးပြကြီးကအန်တီပါပြင်မော်လဲနားသွားခဲ့တည်တယ်မင်းဖေကိုလည်းအတူတူပဲဟင်ဟုတ်လားဒါဆိုမိမိကနှုတ်ဆက်တာပေါ့ဟုတ်ချင်လဲဟုတ်မှာပေါ့တာရဲ့ကလေးဆိုပေမဲ့အောင်နိုင်သူလေးကတူတူဆဆပြောတတ်ပြီးစကားမပြောတတ်တဲ့ကြုံနိုင်သူလေးကတော့ဘာမှမသိပါဘူးသူမရင်ထဲမှာတော့နင်းနေမှမကောင်းနိုင်ပေကျွန်နေသူတို့ရှိရေးအတွက်တွေးပြီးတော့ပုံနေမိပါတယ်ဆာဗနာပြီးဆုံးပြီးနောက်နေ့မှာတော့သူမလည်းမရှိမီရဲ့ရောင်မကိုခွင့်မှန်ပြီးပြန်လာခဲ့ပါတယ်ကျွန်နေသူနဲ့အောင်နေသူတို့တော့သူတို့ရဲ့အမျိုးတွေကတယောက်တလဲစီခေါ်ပြီးတော့မွေးစားကြမယ်ပြောတဲ့အခါမှာတော့သူမလည်းဝမ်းသာလို့တောင်းမိပါတယ်သူမအနေနဲ့ကလည်းကလေးတွေကိုခေါ်ယူစောင့်ရှောက်ခွင့်ရရင်ခေါ်ယူစောင့်ရှောက်လို့ရတဲ့အကြောင်းပြောပြပါတယ်ကလေးတွေအတွက်အမေနဲ့လည်းခွေရအဖေနဲ့လည်းခွေရမှာဆိုတာကြောင့်ကိုချင်းစာနာစွာနဲ့ဥမြဝင်းချင်းကမွေးစားဖို့ခွင့်မတောင်းရတော့ပါဘူးကိုတက်နိုင်တဲ့လောက်ပဲထောက်ပံ့ဖို့အတွက်ဆုံးဖြတ်ချက်ချမိပြီးရွှေပြည်သားကပြန်ရောက်ပြီးညရောက်တော့အိယာဝင်ခဲ့ပါတယ်အိမ်မက်ထင်းမှာတော့မွှေမီကိုအိမ်မက်မှတ်ခဲ့ပါတယ်အစိမ်းရောင်ဝန်းဆန်းတဲ့မွှေမီကလက်သမီးလေးတစ်ပါးမင်းသမီးလေးတစ်ပါးလို့လှနေပြီးတော့သူ့ရဲ့မျက်နှာလေးကတိတိတသာနှိုးလွင်တတိတတာနွမ်းလျနေပြီသူမကိုလည်းမြေတောင်မခက်တဲ့စိုက်ကြီးလိုခြေရန်လက်ဟန်နဲ့နှုတ်ဆက်ခဲ့တဲ့အကြောင်းသူ့ရဲ့တားနှယောက်ကိုမခွဲချင်မဲခွဲရတဲ့အကြောင်းသူမကိုလည်းမခွဲချင်ကြောင်ပြောပြီးတော့တရှုပ်ရှုပ်နဲ့ငိုကြွေးနေပါတယ်သူမကတော့မရှိမီကိုချုံမောက်နှစ်သိမ့်ဖို့အိမ်ရောက်ကိုဆင်းလာမှတော့မရှိမီတယောက်ကလှစ်ခနေပဲကြွေပြောင်းလို့တော့ပါတယ်သူမလည်းအိယကလူလုံးနိုးသွားပြီးတော့မရှိမီကိုအိမ်မက်ချင်းမှာမတ်တာပဲလို့တည်လံမိပါတယ်တေခွေကွဲခဲ့ပေမဲ့သူမစီကိုဆက်ရောက်နေတဲ့မရှိမီကိုတော့ဘဝတစ်ပါးဖြောင်တန်းစွာသွားနိုင်စေဖို့အမြအတန်ပေးဝေမိပါတယ်မရှိမီကိုတော့ဘယ်တော့မှမိနိုင်မှာမဟုတ်သလိုသူမအပေါ်မှာအမအရင်လိုကောင်းခဲ့တဲ့မရှိမီကတမလွန်ကနေသူမကိုမိနိုင်မှာမဟုတ်ဘူးလို့လည်းထင်မိပါတယ်မရှိမီရဲ့စိတ်ဆွေးလန်းရန်ကမကြည့်မလို့ဝင်နေရစီရင်နေပေါဝင်သွားနေတာကြောင့်မရှိမီကိုရှင်းမှန်းပြီးတအားသမျှကုသိုလ်ပြုလုပ်ပေးခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့မရှိမီကိုအိမ်မက်မမတ်တော့ပဲချိုချိုချွတ်ချွတ်အတန်းနေလဲမကြရတော့ပါဘူး။ရှာဒီဆောင်ဝင်ပြောင်းလာခဲ့ပြီမဲ့မမိနိုင်တဲ့တတိယချင်းမျိုးနဲ့ရှန်ပန်ရင်ကတော့တတိယမိပါတယ်။အခုဆိုရင်တော့ဘဝတစ်ပါးပြောင်းရွှေ့သွားတဲ့မရှိမီရာဆိုရင်တော့နှစ်တွေအတော်ကြာခဲ့ပါပြီ။တည်တော်သူကြာရင်မိပျော်တော်သူရှာလင်တွေ့ဆိုတဲ့စကားပုံကသူမအတွက်တော့မှန်မှန်ခဲ့ပါဘူး။တေသူမရှိမီကိုတော့ကြာလေလေတတိယလေလေဖြစ်ပြီးတော့သူမအနာမှာမရှိမီမရှိလို့ပြောင်းနေရဲလို့ထင်မဲ့ခဲ့ပေမဲ့မရှိမီတယောက်ကတော့သူမရဲ့စိတ်အတွေးအစင်းင်းမှာအမြဲရှိနေတယ်ဆိုတာတမလွန်မှသူသိပါလေစားဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ကြရတဲ့ဇာတ်လမ်းလေးကတော့ဆက်ရေးသူကလျာဝါဝါရေးသားထားတဲ့တမလွန်မှသူသိစေဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ကြရတာပဲဖြစ်ပါလေဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးရောမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ပါ။ Name Story ကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမိလာပါဗျာ။ဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇာတ်လမ်းလေးကတော့စာရေးသူဒီနောဆန်ရေးသားထားတဲ့ငွေနန်းဆောင်တခင်မဆိုတဲ့ဇာတ်လမ်းကိုနားဆင်ရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာဖြစ်ပြီးတော့ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးရောမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တင်တိုင်းမှာသိရှိရဖို့အတွက်လည်းဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာတကြံကြားဖို့အချိန်ကနေတဲ့နေကလာပြီးအဲ့ဒီကာလကိုရောက်တိုင်းမြိုင်သာယာရွာထိပ်မှာရှိတဲ့စုတောင်းပြေဖျားပွဲတော်ကျင်းပဖို့အတွက်ပြင်ဆင်နေကြပြီးတော့တကြံကာလအတွင်းအဲ့ဒီဖျားပွဲတော်ကိုကျင်းပကြပါတယ်ရွာနီးချိုးဆက်ကပွဲတော်ကိုတော့လူကြီးလူငယ်လူလတ်ပြူပြူအိုအိုမကြံလာရောက်ကြပြီး
Nyang na ya shwadu shwadari ka le, turu ye bhozen bhaunza gowe ghele bheya pshita chao, ee lonjo la ja waare. Eta chao le, alongo si gare pwero te ye phe, shwapa wanye dwai ma chao ja waare. Piro, bheya gomye ne malama kema shire, teme nyinao ga le, taasu pane niyama, ludi miyalo, alongo tin sha waare. Nyang na ya ye gala daari te, mime bhiuri ga, asin sane awe saare go, apyayin saan choli chouda shibiro, Alajin Pianlo, Miduga, Lavarone, Sure, Sagadine, Dione Dio, Gonusa, Wissin Jawari. At the Lise Niba Shide, Kutone, Mamiarugaro, Ajue Yelavi, Pitajao, Lajine, Sidriga, Gunkalo Nibari. Dirumawe, Druye, Durido, Tapitu, Mauna Monga, Imogo, Delawai. Dinomaro, Miba Naba Nima, Timi, Moe Mayene. Me. Dinit the Janrima. ตากูยิ่งวุ่นเนี่ยสามีเสียบ่งเสียบอยู่แล้วบีแม่ยาเดียวกันรอแต่เส้นนี้เราชีเร่ตาพี่ตัวกูเกี่ยวหน้าแต่ส่วนนี้เงี้ยจีบีเร่เข้ามารอโอ้ตาเย่ไม่รู้เลยที่นี่สีวายก็ติดเส้นไม่เปลี่ยนดีรอน้องเนี่ยมาเว้นอ๋อตาพี่เลยไปอยู่สี่ลูกเบี้ยแต่ชาบาร์คูมาลงแต่ตามมาหอบูไอ้รอหุ่นเวงก็ลุลุลล่างไม่ชีบูตาเย่ตาสุเล่ไปยอมมีอา น้องเนี่ยเจ้าหนูกูยังสิบยังสิบยังไม่เนาะพี่พี่สุดๆเนี่ยท่านี้ยังไงท่าไรบีเนี่ยน่าสบบ่เนี่ยไอ้โมก้าเส้นว่าไงกูทุนโอเลี้ยมยังไงรอเตียวโตตัวรีโตตาพี่ตุยสนาโก้ไม่พี่สิปีนี้น่าจะเสมาก้าวพิลูจังเอวไงกูทุนอารอตัวรีโตยามาสิเร่งบีไปยามาสิเยวเวลูเนี่ยบีไม่ยังไงเลยเขมวันนี้ลูกสาวกูอากูลูท่านสาวนี่ดูเตียวปะ แต่ชาเปลือกลมาเลยลูกไก่เนี่ยไม่ใช่บ่ตีลูกลูกพ่อจะเลยตัวมีตาสมาร์โอไม่บ่ไม่เชื่อยินดีกันเลยไม่ใช่บ่ลูกจังหวะเลยไม่เล่าในหน้าจอมลูกอาเมียพี่เนี่ยบีตีลูกมาไม่ยากมันดูดีพี่เนี่ยขี้โมเนี่ยกูทุ่ยยังไม่น่ากูแล้วมีรอแก้แค่บีรอใช่หมดจ้ะมาแต่ไม่ใช่ตะคุ่ยใช่ไหมมันดูดีพี่เนี่ยกูทุ่นเดียวกันรอไม่ยากสักหากูจะไล่รอที่เดิมพี่ตัวบีจังหวะเนี่ยพี่มีรอจริงดีไว้ ตัวเย่สิเดมาเลยปลุกสกาวิโก้พยอมเลสุราแต่เนียริกาตดีจีพี่บอลูนีไว้สนิทเดมมียาเย่มุยากาโร่แต่จ้าชวนเลี้ยชีจาวตุยฮับีเอราจาวกุทุเย่สิเดมาสวีสวาพี่นีไว้ตัวเย่เจ้าอุริโดตาลีเชียนบิวมาปีนีราจาวตัวเนเน่สิเดจานีบีเมสนิทพี่ดูกาป้าจาวเฮมันดาลาชินีดาเลตัวกาโร่ตุยยาแค่นีไว้ที่รู้มาเว่เมียกา ปิ้งซาซานีคุณทวีมีนาโก้มันไม่มาตัวใส่จีบีโร่จะมาทำไมเลี้ยงที่เอาทั้งลูกเจเน่เฮ้คุณทวีนึกว่าอเมริกาตัวนี้สอดทบอลาบีโซโซกาซีพีอังเอมูริกาดซาจีลุยเซนพิอากุยโลตัววายสนิยมีนาโก้ซีเจจิโลตัวเย่ซีเดมาร์โอชูจาวเนาะพิทาวิโลเกาเชปิมีวายตัวการอทายนี้ยังไงปกคนเป็กโก้มาดีมาตาโตไลบีไม่ จีเรนี่เราไม่เข้าเบาเนาะงาสีอ่างเงี้ยนี่อะไรลูกสีเดียดตาบุษกาลีแล้วยังลุยนี่อะไรเช่นยี่เนี่ยมีเมียอะไรบีมีเมียก้าโร่โซโซก้าพิงซาซาเลวนี่บีเมอะคุโร่มีเนบูตาบีตีดีเจเน่เนี่ยเขมอมพิจูโก้แลนจีเย่จะมาอดีตพี่อะไรบ้างกูทูชิมาเซนซาลีอุดรลงตะกังจูอับสินี่จะมาอยู่ตาอันนี้เนี่ยพลังที่สีอ่างเงี้ยนี่เลยอะคุโร่จะมาอยู่เมก้าตัวเลือดสนากูไม่เล่าไปไหนเนี่ยใช่มาสู พลังสิทธิ์ที่เขาไปข้าราชการเนี่ยมันเลยใช่แต่แกลูกมันมาหน้าอุตส่าห์ใช่ไหมสิแต่อุกุตัวพี่ยังพี่ยานี่อาบีกุญย์บอกใช่ไหมบ่ที่เขามากูทงเลยที่เรื่องอันดีเรื่องมานิมิโอต้องเป็นมิโอไอ้หน้าอุจิสาวินี่ยืดเว้ยมีด้าสุดาวิงาตัวเย่ปอมาที่เขาพี่นี่ไว้ตาดียาวกูร้องพี่สงฆ์มาทานี่เนี่ยตัวมีด้าสุดผู้การอ๋อน่าเทียดียาวดูหน่อยเนาะแค่ตัวยามาบ่สนิทพี่ตัวกูแทนจีเป็นอะไร สิ่งเหล่านี้เป็นสุนีจังปอลุนีบีที่เกี่ยวตัวนี้เนี่ยอันนี้เขาพิลูพิบยานี่เลยสิ่งที่พี่ดูก็สิ่งต่อการยาวยงเมพี่ดูมาบ่ถ้าจังกูทงเลยจีดงชาดงเลยวิเวียเขาลูอาจารย์จะตัววิสินาบีเนี่ยน้ำมาโรอะคุณไม่มาตาดมียาบุเยี่ยงพี่นี่ลูละอันนี้เราไม่ได้เข้ามาโรสิ่งที่พี่ดูไม่มาเลยไม่ใช่ที่เรื่องจังเขาเห็นพี่บีเดเข้ามาโรสวัสดีค่ะสุดาบีเซรีอันนี้ก็ ไทยมีนาโกตัวเดียวแต่มีสุดไปไหมล่ะที่เราพิจารณาพิจารณาสิ่งนี้ไว้
နောက်နေ့မှာတော့ကုထုံနဲ့မမြတော့လေဖျောင်းတဲ့အမွေးတိုင်းမုံပဲတရေစားတွေလက်ဖက်ကြက်တုံကြော်တွေအစုံလင်ကိုချင်းထဲထည့်ပြီးတော့စူတောင်းမြေစီတီကိုထွက်ခဲ့ပါတယ်ကုထုံကပစ္စည်းပစ္စည်းတွေထည့်ထားတဲ့ဆွဲချင်းကိုကင်လာပြီးမမြတ်ကနောက်ကနေလိုက်ပါလာခဲ့ပါတယ်သူတို့လင်မရလဲရွာစုံလမ်းမကနေအနောက်ဘက်ကိုလျှောက်ပြီးတော့လာနေပြီးလမ်းမှာတော့တယောက်နဲ့တယောက်စကားစမြည်မပြောကြပဲကိုယ့်ရဲ့အတွင်းထဲကိုရှောင်နေပါတယ်သူတို့လင်မယားကိုလမ်းမှာဆုံကြတဲ့လူတွေကမေးကြမြန်းကြပြီးကိုထုံးကတော့စူတောင်းမြေဖျားဘက်ကိုတောင်းမဲ့အကြောင်းပဲတူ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 ပြောခဲ့ပါတယ်ဒါကြောင့်ဖျားဘက်ကိုတောင်းမလဲဆိုတာကိုတော့ဆက်လက်မေးမြန်းမှုအချိန်မရလိုက်ပါဘူးကိုထုံးတို့လင်မယားကတော့ပြောရင်းဆိုရင်ခြေလမ်းတွေကခက်သွက်သွက်ရှောက်သွားတာကြောင့်တန်းအန်တော်နေငေးလို့သာကြံခဲ့ပါတယ်တခါအဲ့ဒီရွာလမ်းမကနေတောင်ဘက်ကိုချိုးခဲ့ပြီးသူတို့ကတော့ရေကန်ကြီးရဲ့ဘေးကရှောက်လာပြန်ပါတယ်အိမ်လင်းကားလုံးရှိတဲ့တဲစုလေးကိုကြော်တဲ့အခါမှာတော့ခြုံတွေတွေတပင်ကြီးတွေပေါရောက်နေတဲ့ဖုံးစိုးတော်ကိုရောက်ရှိပါတယ်အဲ့ဒီဖုံးစိုးတော်ကတော့စွတောင်းမြေဖျားကိုသွားတဲ့ဖြက်လန်းတစ်ခုဖြစ်ပြီးတော်ယုံတန်ယုံလူကမသွားပဲလူကြီးကလည်းပြက်လို့မွေပါကင်မာလည်းပေါ်ပါတယ်ဒါပေမဲ့အဲ့ဒီတော်လန်ကတော့လူတယောက်စာတာတာရရာရှောက်လန်းလေးဖြစ်နေပြီးတော့မမြကတော်လန်ရဲ့အလေလောက်ကိုရောက်တဲ့အခါမှာတော့သူမရဲ့ရင်ထဲမှာတလက်လက်ရင်ခုန်သံတွေမြန်လာပြီးအမည်မဖော်နိုင်တဲ့စိတ်ဝိညာဉ်တရက်ကိုလည်းတနှုံနှုံနဲ့ခံစားနေမိပါတယ်။အဲဒါကြောင့်သူမရဲ့ရှိကဒီဇိုင်းမမက်သွားနေတဲ့ခင်မုံဖြစ်သူကိုထုံးကိုဖြုံးစားကြည့်လှမ်းမိတော့ကိုထုံးရှေ့စိတ်တည်းအခုလိုလာတော့ဘယ်လိုဖြစ်နေသလဲ။ကိုထုံးလည်းတမင်လေးပြန်လှည့်ကြည့်လို့စနီးဖြစ်သူမမြကိုဩမမြလေမင်းစတာတိုင်းပြေးသွားလိမ့်မယ်လို့တွေးနေမိတာလေအဲ့ဒီစကားကိုကြားလိုက်တော့မမတရားဝမ်းသာလုံးစိုးသွားပြီးသူမရဲ့ခြေလန်းတွေကပူပြီးတော့မြန်နေတယ်လို့ထင်မိပါတယ်ကိုထွန်းတယောက်ကတော့စနီးတဲ့ကိုပြောပြီးရှေ့ကိုဆက်လျှောက်လို့သွားပါတယ်ဒီတော့မှပဲသူတို့လင်မယားနဲ့မလန်မကန်တောဆက်တနည်းအားကမွေတွန်တန်ကိုကြားရပြီးရုတ်တရက်ကြားလိုက်တဲ့မွေတွန်တန်ကြောင့်ခက်တုတ်တုတ်ရှောက်နေတဲ့ခြေလန်းတွေကနှိမ့်တုံလို့သွားပါတယ်ကိုထွန်းမွေးတုံတယ်မဟုတ်လားရှုအရင်မတော်နဲ့တော့သတိထားပြီးနေဦးလေကုထုံးလည်းရှောက်နေတဲ့ခြေလန်းတွေကိုချက်ချင်းရက်တက်လိုက်ပြီးတော့မွေးတုံတန်ကြားလိုက်ရတဲ့အနေထားကိုသတိထားပြီးတော့အကဲခက်ကြည့်လိုက်ပါအဲ့ဒီအခါမှာမွေးတုံတန်ကမကြားရတော့ပဲတိတ်ဆိတ်လို့သွားပြီးတော့ငြိမ်ချက်သာကောင်းပြီးမှအတော်ခလန်းလန်းမှတချွေချွေနဲ့အဆက်မပြတ်ထက်ပြီးတော့တွန်းနေပြန်ပါတယ်ကုထုံးတယောက်ကတော့မွေးတုံတန်ကိုနားထောင်ရင်ချက်သိန်းတွေတပြန်ပြန်ထသွားလို့ထူးခြားနေတဲ့မွေတွန်တန်းကသူတို့ကိုလမ်းမြခေါ်ဆောင်နေတဲ့အောင်ရှိပြီးသူမရက်နေရကတက်ဖွားမှမခွာပဲရှက်မြဲရက်နေပါတယ်သူမရဲ့စိတ်တွေကကြောက်ကလည်းကြောက်လမ်းကလည်းလမ်းနဲ့ချောက်ချားမှုတွေဖြစ်ပေါ်နေတာကြောင့်ခင်မုန်းတဲ့ကိုစိုးရင်ထိလန့်စွာနဲ့ကုထုရှေ့ဆက်ပြီးတောင်းလို့ဖြစ်ပါမလားကျမကြောက်တယ်ဒီလိုပြောရင်ခင်မုန်းတဲ့ရဲ့လက်မောင်းကိုစုပ်ကန်လို့ဂျားပါတယ်ခင်မုန်းတဲ့ကတော့စနီးတဲ့ရဲ့အမူအရာကြောင့်သူရဲ့စိတ်ထဲနွဲလျရသွားပြီးတပြင်းတစ်ချက်ကိုခြောက်လိုက်မိပါတယ်ဒီနောက်မှာတော့အခုထိုးလာတဲ့ကိစ္စကဘယ်သူကမှရန်တတပြုဖို့မဟုတ်ဘူးလေကုသိုလ်ဒါနပြုဖို့လာတာပဲကွာဒီတော့ဒိုးလင်မယားကိုစောင့်ရှောက်ပေးတာပဲဖြစ်မှာပါဘာမှမကြောက်နဲ့နော်ဒီလိုပြောဆိုပြီးရှေ့ကိုဆက်လျှောက်လို့သွားပါတယ်မမတယောက်ကတော့ခုထိုးရဲ့နောက်ကထက်ကြမကွာလိုက်ပါရင်ကြောက်ကြောက်လန့်လန့်ဖြစ်နေပြီးတော့မွေတုံတန်ကလည်းတုံတန်ပေးလို့ရှိရနေဆက်ပြီးတွားနေပြန်ပါလေဆူတောင်းမြေဖျားရောက်ခါနေတောဆက်မှာတော့ပျောက်ွယ်လို့တွားပြီးတခါခက်လန်းလန်းကနေတကြိမ်တွန်းလန်းကိုကြားရပြန်ပါလေဒီနောက်မှာတော့မွေတွန်းလန်းကလုံးဝပျောက်ွယ်သွားပြီးအဲ့ဒီနေရာမှာတော့ရေရင်းပြက်ကြီးတစ်ခုရှိကြောင်းသတိရမိပါလေတော်ပါသေးရဲ့မွေတွန်းတဲ့ရုတ်တရက်ကြားလိုက်တော့အသေးကြီးဥွေတုံလှုပ်သွားတာပဲဒီလိုကြောက်စိတ်မပြေသေးပဲပြောလိုက်ပြီးကိုထွန်းတို့လင်းမရလေမြင်းဒီလမ်းလေးကိုကူးပြီးတဲ့နောက်မှာတော့လမ်းရဲ့တစ်ဖက်မှာရှိတဲ့စွတောင်းမြေဖျားဝင်းလေးကိုရောက်ရှိလို့လာခဲ့ပါတယ်။ဖျားရှင်မြင်းတော်ပေါ်မှာတပက်လေပူဇော်လိုက်ကြပြီးတဲ့နောက်မှာတော့စနေတောက်မှာစီမီအမွေးတန်ကြီးကိုပူဇော်ရှိခိုးပြီးတခါစီဒီနဲ့မလန်မကန်းမှာရှိတဲ့ထိမင်းညီနောင်စီကိုဆက်ပြီးတော့ရောက်လာခဲ့ပါတယ်။ထိမင်းညီနောင်ရဲ့ကွက်လက်ကျမတော့နန်းနန်းတစ်ခုရှိပြီးအဲ့ဒီနန်းနန်းကအထင်ကြီးတာစုပညာနေရာဖြစ်ပြီးနန်းနန်းကိုလည်းအုတ်တွေနဲ့အခိုင်ခံဆောက်လုပ်လို့ထားတာပါ။ဘယ်ချိန်လေးကဆောက်လုပ်ထားတဲ့နန်းနန်းမှမသိပဲအနည်းဆုံးတော့နှစ်ပေါင်း100နီးပါးရှိပြီဖြစ်တဲ့အကြောင်းသိရပါတယ်။အစဉ်အဆက်
ဖေးကပြပြထိထိခဲ့တာကြောင့်အဆောင်ကတော့ပြက်စီယူရင်ချင်းမရှိသေးပါဘူးကိုထုံတို့လင်မယားလေထိမင်းကြီးတော်နန်းနန်းလေးကိုရှောက်တဲ့ခါမှာတော့သူတို့ယူလာတဲ့ဖေးအောင်တိုင်းအမွေးတိုင်းအစားအသောက်တွေကိုနန်းနန်းမှပူဇော်လိုက်ပါတယ်အဲ့ဒီနန်းဆောင်နေမှာတော့တတော်လောက်ရှိတဲ့နေရုံထုတ်လေးနှစ်ခုရှိပြီးတော့ရှောက်ကြပုံစံနေရုံနဲ့ကျန်တဲ့တစ်ခုကတော့အမျိုးသမီးဖြစ်ပြီးတော့ထိုင်မတဲ့အင်းကြီးဘ
ောင်ရုတ်တုကပပင်းထောင်လျက်သာတွေ့ရပြီးနတ်စင်ရဲ့အောက်မှာတော့တောင်မှုကြီးတစ်ခုလည်းရှိပါတယ်။ကိုထုံတို့လည်းပလီနတ်စာတွေတင်မြှောက်ပသပြီးတဲ့အခါမှာတော့မမတယောက်ကတူတူညင်ညင်နေ။အရှင်ထိမင်းဆောင်မုံတမကျွန်တော်မြို့မှာရှိသေးစွာအတနာခံပါတယ်။ကျွန်တော်မြို့မှာကိုတနာညာတာတဲ့စိတ်နဲ့တမီတယောက်ကြည့်ရှုဆော့ဆော့ပေးတော်မူပါအရှင်မုံတမ။အဲ့ဒီလိုတလေးတစားနဲ့တောင်းမှန်တူရှူလိုက်တဲ့အခါမှာတော့ထိမင်းကြီးနှစ်ပင်ကတချေရှင်နဲ့တိရွက်တွေလှုပ်ရမ်းလို့သွားပြီးချောက်ချားစရာအတန်ကြီးပျောက်ကယ်သွားတဲ့အခါမှာတော့တောင်မိုးရဲ့နောက်ကမွေတုံအန်တွေရုတ်တရက်ထွက်လာပါတယ်။ဒီခါမှာမမြလေကြောက်ရွံ့လို့သွားပြီးတော့လျှက်တစ်ပြက်ထပြီးနန်းနဲချံဝင်တွေကထွက်ပြေးဖို့ပြင်လိုက်တဲ့အခါမှာတော့ကိုထုံးလေဇနီးတဲ့ရဲ့လက်ကိုကမန်းကဒန်ဆွဲထားပါတယ်။မမြဖေဟုတော်မလို့လေကွာ။ဒီမွေတုံတန်ကတိုးအတွက်ထူးခြားနေတယ်လို့ပဲတေချာနားတော်စမ်းစိတ်ထဲမှာပီတိဖြစ်တယ်လို့ခံစားရတယ်ကွာမကြောက်ပါနဲ့ကွာစိုးစိုးကမင်းစုတောင်းလဲအတွက်ထင်မင်ဆောင်မောင်နှမကအထင်ရှားပြပေးတာလေဖြစ်မှာပေါ့အဲ့ဒီခါမှာမမြလေမွေမရေပြန်ထိုင်ပြီးတော့မွေတုံတန်ကိုဂရုတဆိုင်နားဆွင့်နေမိပါတယ်မွေတုံတန်ကတဖြည်းဖြည်းနဲ့ကုထုံတို့လင်မယားနဲ့ညီကက်လို့လာပြီးနန်းနဲတောင်မိုးရှိကိုကျက်လုံးလောက်ရှိတဲ့မွေကြီးနှစ်ကောင်ရောက်ရှိလို့လာပါတယ်မွေကြီးနှစ်ကောင်ကတွန်တန်နေပြီးတော့ဘိညာရင်ထိုးလျက်ရှိပြီးကိုထွန်းကတော့မွေယောက်ကြီးနှစ်ကောင်ကိုမျက်တောင်မခက်ကြည့်လို့ကြောင်ဟန်ဖြစ်နေပါတယ်မမြလည်းသူမရဲ့ရင်ထဲမှာတလက်လက်ရင်ထုံနေပြီးတော့မျက်ရည်တွေကလည်းကျလာပါတယ်မွေဟောင်းနှစ်ကောင်ကတော့ဘေးရင်၌ပပြင်းထောင်ပြီးမမြကိုစူးစိုက်ကြည့်လို့ဒီတော့မှတော့မမြရဲ့ဘေးမှာထိုင်နေတဲ့ကိုထွန်းကမွေကြီးနှစ်ကောင်ကိုငေးမောကြည့်ပြီးတော့အရှင်ထင်မင်းဆောင်မောင်နှမခုလိုကျွန်တော်တို့ဟာကိုထင်ကိုဟာပြခဲ့တဲ့အတွက်ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်ကျွန်တော်တို့ရဲ့ဆူတောင်းမှုကိုလည်းအတိမတ်ပြုပါကရှင်းထိုးနေခြင်းကိုရှက်တန်ပေးတော်မူပါမူကြီးနှစ်ကောင်လည်းကိုထုံးရဲ့မေတ္တာစကားဆုံးတဲ့အခါမှာတော့ချက်ချင်းရှက်တန်သွားပြီးတဖြည်းဖြည်းနဲ့ပပြင်းလေးကိုချလို့မြေပြင်မှာငြိမ်သက်စွာနဲ့စင်စင်ကြီးတော့လုံနေပါတယ်အတန်ကြာငြိမ်သက်ပြီးတဲ့အခါမှာတော့တောင်ဖို့ကြားကိုရှော့ကနေဝင်ရောက်ပျောက်ကွယ်လို့သွားပါတယ်ဒီကမှာတော့မမြလေဝမ်းသာလှိုက်လေးစွာနဲ့ကျမတို့ဆူတောင်းပြည်ပြီလို့သာမှတ်လိုက်ပြီးတော့ကိုထုံးအဲ့ဒီလိုပြောလိုက်ပြီးသူတို့လင်မယားပူဇော်ထားတဲ့ဖျောင်းနိုင်တွေကုံဆုံမိငိန်သွားခဲ့ပါတယ်ကိုထုံးကတော့ပလီနက်စာပူဇော်ထားတဲ့မုံပကံကိုစွန့်ပြီးမုံတွေကိုတော့တောင်မို့ချင်းရင်မှာစက်ကိုတစ်ခုခင်းလို့ပုံထားပေးခဲ့ပါတယ်ဒီနောက်မှာတော့ဆွေရှင်နေကိုပကံနေထက်ပြီးပြန်ထွက်လာခဲ့ပါတယ်ကျမတို့တော်လဲတိုင်းပဲပြန်လို့လားရွာလေးကပြန်ရင်မကောင်းဘူးလား။ဩလာတဲ့လန်တိုင်းပြန်တာပေါ့။ရွာလေးကပြန်ရင်ဟိုလူကမေဒီလူကမေနေပြောဆိုရှင်းပြနေအောင်မေ။ဒီလိုနဲ့တောဆက်လန်ကိုရောက်လာပြီးကိုထုံးလေခြုံနယ်တစ်ခုကိုကွေပက်လို့ရှောက်လာပါတယ်။မမကလည်းထက်ချက်မကွာလိုက်ပါလာပြီးတော့ခြုံနယ်ကိုလုံတဲ့အခါမှာတော့ရှည်ရင်းပြည့်ကြီးကိုဘွားကနေတွေ့ရပါတယ်။ဒီလိုပြောရင်းနဲ့ရှည်ရင်းလေးကိုငုံညိပြီးရှည်ရင်းကတော့ဆက်ရှိပြီးကြော်ကြော်လောင်နှက်ဆိုင်ပါတယ်။ဒါပေမဲ့ရှည်တွင်ရဲ့အောက်ခြေကိုမြင်ရတာကတော့မှုံပြပြလေးဖြစ်နေပြီးကိုထုံးလေရှည်တွင်မြက်ဘေးမှာရက်လို့တငေးတမောကြည့်ရင်လေကျမတို့ဘလို့ဖြစ်ပြီးရှည်ရီးသားရှောက်လာတယ်လည်းမသိဘူးနော်လမ်းမလာပြီပေါ့အလာရောကလေမြေတူတန်းဒီရှည်တွင်ပြတ်တော့မှပျောက်သွားတယ်မဟုတ်လားအေးကွာဒီနေ့စူတောင်းမြေဖျားဘက်ကိုလာရတာအစမ်းတကျဲဖြစ်တွင်နေစုံရတယ်တသက်နဲ့တကိုဒီလိုဖြစ်ပြမျိုးလဲမကြုံဘူးပေါ့လေရှိအောင်စူတောင်းမြေဖျားထိမင်းကြီးတော်နဲ့နဲ့ဒီရေရင်းပြက်တွေကသာသနာ့အနေမြေမှာရှေးတုန်းကတစ်ချိန်တည်းဖြစ်လာခဲ့တာလို့တော့အဖေတို့ပြောဘူးတယ်ကွာကဲကဲမမပြန်ရရအောင်အဲ့ဒီလိုနဲ့ကိုထုံးတယောက်ကတော့စူတောင်းမြေဖျားကပြန်လာပြီးတဲ့ကဇနီးတဲ့ရဲ့အမူအရာတွေကတုံနေလေးလံနေကြောင်းကိုတော့သတိထားမိပါတယ်မမကိုစိတ်ကိုလည်းထင်းအောင်ကွာရတနာတော့မှလည်းမမေ့နဲ့ကြားလာမမရဲ့အဖြစ်ကတော့စူတောင်းပြည့်တယ်လို့ပြောရမှာဖြစ်ပြီးတလာပြည့်တဲ့နေ့မှာတော့အိမ်မက်မက်ခဲ့ပါတယ်
ပထမဦးဆုံးမင်းမြကြားလိုက်ရတဲ့အတန်းကမွေတုံတန်ဖြစ်ပြီးတော့တကောင်နဲ့မဟုတ်ပဲနှစ်ကောင်ပါမွေတုံတန်ကိုခရူးဆက်ပြီးနားဆွဲလိုက်မိတဲ့အခါမှာတော့ရှင်နေမအကြည်နူးပီတီဖြစ်လာပြီးခလန်းလန်းကကြားနေတာကြောင့်တခါတလေတော့အတန်တော်မကြားရပါဘူးအဲအကြောင်းမင်းမြလည်းသူမရဲ့အကြအာယုံကိုပို့ပြီးတော့အားထုတ်လိုက်ပြီးမွေတုံတန်ကတော့ဝိနည်းရာကနေတဖြည်းဖြည်းနဲ့သူမတို့ရဲ့အင်ကောင်းရင်းစီကိုနီးစက်နီးလာပါတယ်အတန်ကြာတဲ့အခါမှာတော့မွေရောက်ကြီးနှစ်ကောင်ကအိမ်ပေါ်တက်လာတာကိုတွေ့ရပြီးမင်းမြလည်းအဲ့ဒီမွေရောက်ကြီးနှစ်ကောင်ကိုကြောက်ရွံ့ထိတ်လန့်မှုမရှိဘဲနဲ့သူနဲ့ရင်းနှီးနေတယ်လို့ခံစားနေရပါတယ်မင်းမြတယောက်ကတော့မွေရောက်ကြီးနှစ်ကောင်ကိုတတိထားကြည့်ရင်းနဲ့အမတ်မထင်တရေရလိုက်ပြီးသူမစိတ်ထင်းမှာတော့ဝမ်းသာသွားမိပါတယ်တလက်လက်ရင်ကုန်တန်းကြီးမြင်လာတာကြောင့်သူမရဲ့ရင်မက်ကိုလက်နှစ်ဖက်နဲ့အသားအရာဖိထားနေမိပါတယ်။မွေရောက်ကြီးနှစ်ကောင်ကတော့ထိမေနန်းနန်းလေးမှသူတို့လင်မယားတွေ့ခဲ့ရတဲ့မွေကြီးနှစ်ကောင်ဖြစ်နေပြီးမမြလည်းအနားကိုတိုးခဲ့လာလေလေမွေရောက်ကြီးနှစ်ကောင်ကပပင်းထုံသားရာကနေဝှေ့ဆင်းပြီးတော့ငြိမ်သက်လို့သွားပါတယ်။မမြလည်းမွေရောက်နားကိုရောက်တဲ့အခါမှာတော့မွေကြီးတွေကိုတာသမီလို့ပုတ်တက်ပေးရင်းနဲ့တမီးလေးမမီးစီကိုဘာကြောင့်လာခဲ့တလဲ။ဒီကောင်မှာတော့မွေရောက်ကြီးနှစ်ကောင်အဖြစ်ကနေဖြက်ကနေပဲမိ गो တွေထွက်ပေါ်လာပါတယ်။မမြလည်းရှုပ်တရဲ့ပြောင်းလဲသွားတဲ့အခြေအနေကြောင့်အနည်းငယ်နောက်ကိုစုလိုက်မိပါတယ်။မိ गो မီးလျံနေရဲ့ကြားမှာတော့သူမလည်းကြောင်တောင်တောင်နဲ့ကျုံကျုံလေးထိုင်နေမိပါတယ်။တရင်ကဖြစ်ပေါ်လာတဲ့အနေအထားကိုလည်းသူမရဲ့စိတ်ထဲမှာတော့ချီနိုးနှစ်သက်နေပြီးတအောင်းလောက်ကြားတဲ့အခါမှာတော့မိ गो လုံးတွေရဲ့ကြားကယောက်ျားနဲ့မင်းမပြိုနှစ်ယောက်ကိုဘွားကနေတွေ့လိုက်ရပါတယ်။မမြလေရုပ်တရက်တွေ့လိုက်ရတဲ့မင်းမပြူကိုနှင်တတ်မိတာကြည့်နေပြီးတော့အဲ့ဒါကြောင့်မင်းမပြူကချိုတာတဲ့အတန်းနဲ့အမေတမီးကိုဒီလောက်ဘာဖြစ်လို့ကြည့်နေရလဲအမေစီမနေဖို့တမီးလာခဲ့တာလေစိတ်မချလို့ဆိုပြီးအခုတော့အဖော်ဖြစ်လိုက်ပုံရယ်လေဒီလိုပြောရင်းနဲ့မင်းမပြူကယောက်ျားလေးဘက်ကိုလက်ညှိုးညွန်ပြပါတယ်အဲ့ဒါကြောင့်မမြလေသူမနဲ့မလက်မကဲမှရက်နေတဲ့မင်းမပြူကိုလက်ရက်ခေါ်လိုက်ပါတယ်မင်းမပြူကကနွေကလေးရနဲ့အင်ဒရီရစွာတလန်ချင်းအနီးကိုကက်လာပြီးမမရဲ့ရှေ့မှာထိုင်လိုက်တဲ့မမပြူလေးရဲ့ခေါင်းကဆန်သာလေးတွေကိုတရွတ်တရပုတ်သက်ပေးရင်းနဲ့တမီးမမီးဦးနဲ့နေချင်နေဆိုရင်လာနေလေတမီးလာနေတော့မမီးဦးမိသားစုရင်ပြပြပပနဲ့ဝမ်းသာစရာကောင်းတာပေါ့အဲ့ဒီလိုပြောရင်သူမရဲ့မျက်ဝင်းအိမ်ကမျက်ရည်တွေကတပေါက်တပေါက်ကျလာပြီးယောက်ျားပြူကတော့တုံနိဘာဝင်နဲ့ရှင်းနေပါတယ်မင်းမပြူကလည်းရှွှွှွှွေအောင်ဂယုနာတက်စွာစိုက်ကြည့်လို့နေပါတယ်မင်းမပြူကရှောက်ချားပြူကိုရှင်ငန်နဲ့မျက်လုံးရွေးကြီးတွေနဲ့စိုက်ကြည့်နေပြီးတဲ့အခါမှာတော့အကူအချိန်လေးနေဦးမယ်ပြန်တော့တော့ညီမတို့ဘာမှစိတ်မပူနဲ့ဒီမှာအမေတို့ကညီမကိုအဆအဆအရရအလိုလိုက်ပါပါတော့ရှောက်ချားပြူကိုကျုံ့နှွှစွာပြောရင်းနဲ့မမြဘက်ကိုခေါင်းရွယ်ဆောင်လို့ပြောလိုက်ပြီးဒီခါမှာမမြလည်းချောက်ကြပြူကိုကျင်နာစွာပြုံးများလို့ဟုတ်ပါရဲ့ကိုယ်အတော်တော့တမီးလေးပေါ်အဆအဆအရာရာစိတ်ချမ်းသာအောင်ထားပါမယ်စိတ်အေးချမ်းသာစွာနေပြတ်ပါကိုယ်အဲ့ဒါကြောင့်ချောက်ကြပြူလည်းသူ့ရဲ့ညီမဖြစ်သူကိုတစ်ချက်တွေ့တွေ့ကြီးစိုက်ကြည့်လို့ခြာကနေလှည့်ထွက်လို့သွားပါတယ်ဒီလိုမှပဲမင်းမပြူကမမြကိုတွေ့ဖက်ထားရကနေရုပ်တရက်ထားရဲ့လို့ချောက်ကြပြူနောက်ကိုပြေးလိုက်လို့သွားပါတယ်မမြလည်းမင်းမပြူကိုပြန်လိုက်သွားမှဆိုတာကြောင့်အလန့်နဲ့ကြာလှမ်းပြီးတော့တမီးဟဲ့တမီးနေရုံးလေသူမရဲ့ဘေးမှာအိပ်ပျော်နေတဲ့ကိုထုံတယောက်မမရဲ့အော်တန်းကြောင်းလှမ်းပြန်နိုးသွားခဲ့ပြီးအိယာထက်မှအိပ်ပျော်နေတဲ့ဇနီးကိုကြည့်ပြီးတော့စိုးရိမ်လို့လေသွားပါတယ်မိမမိမဘာဖြစ်အိမ်မက်မက်ပြီးတော့ခေါင်းကလေးအောင်းနေတာလဲကွာအော်ကျမတို့နဲ့နေဖို့တမီးလေးကိုလှမ်းခေါ်နေမိတာပါအဲ့ဒီလိုဖြစ်ရင်ရှက်ကိုရှက်ကန်ဖြစ်နေပါလေအိမ်မက်မက်ပြီးနောင်နေကဆလို့ကိုထုံတို့ရဲ့အိမ်မှာထူထူခြားခြားဖြစ်ပေါ်လာပြီးတော့ညစဉ်ညတိုင်းသူတို့အိတ်တဲ့အခန်းတက်တဲ့မြေပြင်နေရာကနေမွေတုံတန်တွေကြားနေရပါတယ်မမြကမြစ်ကြဖို့အမြတမ်းပြေးလိုက်တော့အတန်တွေကပျောက်သွားပြီးမမြကတော့သူမရှင်လေးကတမီးလေးရေအမီးတို့စီအမြင်လာနေရတော့ဒီလိုတုံချင်းစွာနဲ့ရေရွတ်နေမိပါတယ်မကြမီမှာတော့သူတို့ရဲ့ဆန္ဒတွေပြေဝလာတယ်လို့ပြောရမှာဖြစ်ပြီးကိုထုံရောမမြပါဝမ်းမန်းတက်တာဖြစ်ရပါတယ်အချိန်တန်တဲ့ခမရောမမြတို့လိုချင်တဲ့တမီးလေးကိုမွေးဖွားခဲ့ပြီးတော့ကိုထုံလည်းသ
တို့ရဲ့သမီးလေးကိုမနှမ်းသူလို့နာမည်ပေးခဲ့ပါတယ်။အဲ့ဒီမိန်းကလေးရဲ့မျက်နှာကတော့အိမ်မက်ထဲမှာတွေ့ရတဲ့မိမပြူလေးရဲ့မျက်နှာနဲ့တတိယတဲ့တူနေပြီးအသားရည်ကလည်းစုပ်ပြေးဝင်းဝါလို့နေပါတယ်။မွေးဖွားပြီးတဲ့အချိန်ကလည်းသူမတို့ရဲ့တချံလုံးမွေးတွန်တန်တွေကဟိုကကြားလိုက်ဒီကကြားလိုက်နဲ့ထူဆန်းလို့နေပြီးလက်တယ်နဲ့အိမ်နီးနားချင်းတွေကထူချတဲ့ပြည့်ရဲ့ကြောင့်တန်ဟန်တော်နဲ့ဖြစ်ကြပါတယ်။အခုဆိုတော့မနန်းသူလေးက၆နှစ်ကျော်ကျော်ခုနှစ်နှစ်တည်းကိုရှောင်းနေပြီးစီးပွားရေးကလည်းအရင်နှုန်းကအထက်ရှာဖွေလို့ရပါတယ်။အဲဒါကြောင့်မနန်းသူကိုလက်ကောက်ဆွေကျိုးလေးတွေလည်းစင်မြန်းလို့ပေးနိုင်ခဲ့ပါတယ်။တမီးကိုဆွေကျိုးလုပ်ပြီးလောကတီတစ်ခုပါလုပ်ပေးရမယ်နော်။အဲ့လောကတီကိုလေမူတကောင်ပပင်းထောင်ကြီးရဲ့ပုံစံမျိုးလုပ်ပေးပါနော်အမေအိမ်မော်ကိုတက်လာတဲ့သူ့ရဲ့ကိုလှမောင်ကမြင်သွားပြီးလှမောင်လည်းမိသားစုစကားဝိုင်းသားကိုလာထိုင်ပြီးတော့ညမဖြစ်သူကိုခေါင်းလေးအသာပုတ်လို့ဟေးနေမိမိတို့ကိုဘာတွေကက်ချွေးနေရလဲဒီလိုပြောလိုက်ပြီးမင်းများကအကျိုးကြောင်းပြန်ပြီးတော့ရှင်းပြလိုက်တဲ့အခါမှာတော့လှမောင်လည်းမိဘနှစ်ပါးကိုဆက်ပြေးပြေးမျက်နှာနဲ့လှမ်းပြီးတော့ကြည့်နေပါတယ်လူပြိုကြီးဖြစ်နေတဲ့လှမောင်ကသူ့ရဲ့ဆန္ဒကိုရှုတိရဲ့ပြောမထွက်ပဲလေချောင်းထဲမှာတစ်ဆွတ်ဆွတ်ဖြစ်နေပါတယ်။မမြလည်းတားရဲ့အမူအရာကိုလှမ်းပြီးတော့အကဲခဲ့ပြီးတော့တောင်းဘာလို့ကျလို့လဲ။ဘာလဲ။ဒါကြီးလား၊ဆွဲကျူးလား၊လက်ဆူလား။ဒီခါမှာမနန်းသူကသူ့ကိုယ်ရဲ့မျက်နှာကိုတစ်ချက်ကြည့်ပြီးတဲ့ခါမှာတော့အဲ့ဒါလေတစ်ခုမှမဟုတ်ဘူးအမေ။မိမလူကျင်တယ်လို့ပြောချင်တာအဖေကိုကြောက်ပြီးမပြောရဘဲဖြစ်နေရလိ။ဒီလိုဝင်ပြောလိုက်ပြီးကုထုံးလေတားပြစ်သူကိုလှမ်းကြည့်လို့ဟုတ်လားငါသားရဲ့နင်းညမာလေးပြောတာမှန်လားဒီခါမှာလှမောင်ကခေါင်းကြီးပြပြီးတားပြစ်သူလှမောင်ရဲ့သဘောထားကိုသိလိုက်တဲ့ခါမှာတော့ကုထုံးကိုလင်မယားလေဘာမှမတိုင်မင်ပဲတယောက်ကိုတယောက်ကြည့်မိကြပါလေမမကတော့တားပြစ်သူကိုဘသူသမီးလဲမိမပြူရဲ့နာမည်ကဘသူလဲစသည်ဖြင့်စုံစမ်းမေးမြန်းလိုက်ပါတယ်အဲ့ဒီလိုနဲ့နောက်ဆုံးမှာတော့မင်းကလေးရှင်ရဲ့မိဘတွေနဲ့ညှိနှိုင်းတိုင်ပင်လို့လက်ထပ်ပေးခဲ့ပါတယ်။လှမောင်တယောက်ကတော့မိမရပြီမေ၊ရုကမအိမ်မှာမနေပဲမိဘအိမ်မှာပဲနေပါတယ်။လှမောင်ရဲ့ဇနီးခင်ရီကအိမ်အောင်ကြပြီးတဲ့အခါမှာတော့မြေတီအပြင်လောက်ကမှထမလို့ရတော့ပဲအိမ်ကိစ္စတွေနဲ့အချိန်ကုန်လို့နေပါတယ်။လှမောင်ကတော့သူ့ဖခင်ရဲ့ပွဲယုံမှာအလို့ဝင်လုံးခဲ့ပါတယ်။ကုထုံးကတော့တားနဲ့ချွေးမောက်ကိုကျွေးထားပြီမေလှမောင်တို့ရဲ့ဝေယဝစ္စတွေကိုကို့လိုအားနဲ့ကိုကိုတိုင်းပဲဝေဝေခေရပါတယ်။လှမောင်ရဲ့ဇနီးခင်ရီကရုကမအိမ်မှာနေထိုင်ရတာအစားအသောက်နေထိုင်မပူပင်ရပေမဲ့လူလူတုံးကလိုအဝေးအစားတွေကဖောဖောတီတီဝတ်ဆင်ရခြင်းမရှိတော့ပါဘူး။ဒီကိစ္စနဲ့ပတ်သက်လို့အမြဲတမ်းနဘူးနဇာလုပ်ပြီးလှမောင်ကတော့ဇနီးတဲ့ကိုချစ်လွန်းတာကြောင့်လူအားခါတွေကိုလည်းတပြားမကျန်ပေးခဲ့ပါတယ်။သူတို့ရွာကတော့အပြိုင်ဆိုင်ဝစ္စားစင်ရင်မှုမှာကုံနုကုံပြိုင်လေးရှိပါတယ်အခုလေတကြံကိုရောက်ဖို့တွေရပိုင်းသာလို့တော့ပြီးခင်ကြီးကတကြံတွင်မှာစွတော်မြေဖျားပွဲတော်မှာဝစ်စင်ဖို့တွေအဝေစားတစုံလူချင်းနေပါပြီခင်မုံဖြစ်သူကိုလည်းထက်ခါထက်ခါပြောရပါအောင်များလာကြောင်းပူဇော်ခြင်းစိတ်လည်းမရှိတော့ပါဘူးအဲ့ဒီနေ့မနေ့ကခင်ကြီးလည်းဈေးဆွဲခြင်းကိုကင်လို့အိမ်ကနေထွက်လာပြီးသူမတို့ရဲ့နှစ်အိမ်ကျော်လောက်ကိုရောက်တော့ခြံဝင်းလေးကမင်းမပြူတယောက်ထွက်လာပြီးခင်ကြီးနဲ့ရွှေတူရွှေထဲမှာငယ်ပေါင်းတငယ်ချင်းလည်းဖြစ်ပြီးတော့အိမ်အောင်ကြတော့လေမတိမ်မရင်အိမ်အောင်ကြခဲ့တာပါဒီတကြံလေးစုတောင်းပြဖျားပွဲဝတ်ဖို့မဝတ်တော်ဘူးလားငါရောဈေးတွေရောက်ရင်ပါတိတစုံလောက်ဝယ်ဦးမယ်ခင်ကြီးကတော့မလရဲ့စကားကြောင့်သူမစီတွေကကတိကအောင်ဖြစ်သွားပြီးသူမရဲ့လက်ထဲမှာဈေးဝယ်ဖို့ယူလာတဲ့ငွေကိုမတိမတာပြန်ကြည့်မိလိုက်ပါတယ်ဒီနောက်မှာတော့အားငယ်တဲ့မျက်နှာနဲ့မလကိုလှမ်းကြည့်လိုက်ပြီးအေးဟေးကုလမုံကပွဲတော်ရမရခင်တော့ဝယ်ပေးမယ်လို့ပြောထားရင်ဒီဝယ်ခြင်းနဲ့ဆန္ဒရှိမှဝယ်လीငါ့ကိုမဆောင်နဲ့နော်ကုလမောင်ကသူကိုယ်တိုင်စိတ်ကြက်ဝယ်ပေးမယ်ဆိုတော့ငါ့အနေနဲ့သူ့ဆန္ဒကိုမငင်းချင်ဘူးခင်ကြီးကတော့ဒီလိုသာပြောလိုက်ရပါမယ်သူမရဲ့စိတ်ထင်းမှာမတိုးပန်းသက်ဖြစ်နေပြီးတော့မလကိုလိမ်ပြီးပြောလိုက်မိတာကြောင့်စိတ်ထင်းမှလည်းမလုံမလဲဖြစ်သွားပါတယ်မလကတော့ခင်ကြီးကိုအဲ့ဒီအကြောင်းနဲ့ပတ်သက်လို့ဆက်ပြီးတော့မပြောတော့ပါဘူးဈေးကနေအပြန်မှာတော့ခင်ရင်ရဲ့စိတ်ထဲမှာပါတိတစုံကိုဘယ်လိုဝယ်ရမယ်ဆိုတာတွေးလို့ရှင်မောလို့နေပါတယ်အဲ့ဒီနေ့တနေ့လုံးအဝတ်စားဝယ်ဖို့စိတ်ကကက်နေပြီးတော့ဒီတုန်းမှပဲမနန်းသူကသူ့ကိုရဲ့မိမကိုမမဘာလို့စဉ်းစားပြီးငိုက်နေရလဲဘာလဲအကူလက်မောင်နဲ့စကားပြလို့လား
ရှုတရဲမေးလိုက်ပြီးခင်ကြီးလည်းမနန်းသူရဲ့မိကုံးကိုပြုံးစားကြီးဘလို့ဖြေရမှန်းမသိတာကြောင့်ပြူးကြောင်ကြောင်စိုက်ကြည့်နေမိပါတယ်။မနန်းသူရဲ့ကြော်လေးကိုပုတ်တယ်လို့ဖွေထားတဲ့လေဘင်းကဆွဲကြိုးလေးကိုလည်းမတိထီအောင်ထစ်တလေလေးပုတ်တက်နေပါတယ်။ဒီနောက်မှာတော့မဟုတ်ပါဘူးညီမရေအကူလာမလောက်ကင်နေရတာစဉ်းစားမိပြီးပင်ပန်းမှာပဲလို့တွေးကြည့်နေမိတာပါ။အဲ့ဒီလိုလိန်ညာပြောလိုက်ပြီးမနန်းသူကခင်ရဲ့ပါနှဖက်ကိုဘေးပြန်ညာပြန်နမ်းမိတဲ့နောက်မှာတော့အဲ့ဒီနေရာကလှစ်ခင်းနဲ့ပြေးထွက်လာခဲ့ပါတယ်။မနန်းသူရဲ့ကြိုးပြင်ကိုအမော်ဒဂိုကြည့်လို့ပြုံးဆဆလောက်ကကြံ့ရင်ငေမော်နေခဲ့ပါတယ်။နောက်နေ့မနက်မှာတော့ခင်ရလေသူမတငယ်ချင်းမလကိုဈေးသွားဖို့မဆောင်တော့ပဲတုတ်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 ဝဲလို့အိမ်ကိုကတော်ကမြော်ပြန်ခဲ့ပါတယ်။အိမ်မြန်ရောက်တော့လေကမန်းကတန်းချက်ပြုတ်လိုက်ပြီးတော့ခင်ရကရုပ်ကမကြီးမမရရဲ့အရေးကြီးကိုမပြဲလေးလာလို့နေပါတယ်။မနန်းသူရဲ့အသွားလာကိုလေဆောင်းမရိတ်ကြီးအကဲခတ်နေပြီးချက်မှုကိစ္စပြီးသွားတဲ့အခါမှာတော့သူမရဲ့စိတ်ထဲမှာတင်းတင်းထင်ဖြစ်နေပါတယ်။မနန်းသူကတော့သူမရဲ့အဖိုးလေးနဲ့ခြံဝင်းလေးရဲ့ရှိမှကစားနေကြောင်းတွေ့ရပြီးအဲ့ဒီနေရာကိုတွားရခေါင်းနှုန်းတို့အိမ်ပြန်ကိုပဲဆောင်းရခေါင်းနှုန်းတို့နဲ့သူမအစိတ်ထဲမှာသူလိုသူလိုနဲ့အတွေ့ရကြက်နေပါတယ်ဒီတုန်းမှပဲမမကအိမ်မော်ကဆင်းပြီးတော့အပြင်ထွက်သွားတာကိုသတိထားမိပြီးသူမလည်းမမအိမ်ကထွက်သွားတာနဲ့ဝမ်းသာလုံးဆုလို့သူ့ရဲ့ဆန္ဒကိုလည်းအမြန်ဆုံးအကောင့်တွေဖော်ကျင်းနေပါတယ်မကြမီမှာတော့မနန်းသူလေးကကစားနေရကနေအိမ်ကိုပြန်လာပြီးခင်ကြီးကိုတွေ့တဲ့အခါမှာတော့မမအမေရောညီမပိုင်းဆိုင်တယ်လို့ထမင်းစားခြင်းနဲ့ဟုတ်လားသမီးမစားနဲ့တော့မမမဝယ်ချင်းမေဒီလိုပြောရင်းနဲ့လမ်းမမရှိတဲ့ကလေးတစ်တိုက်ကိုအကဲခတ်ကြည့်လိုက်ပြီးကလေးနေကအဲ့ဒီနေရာမှာမရှိတော့ပါဘူးခီလေမနန်းသူကိုချော်မော်လို့ထုတ်လာခဲ့ပါတယ်မမရွာလေဘက်ကိုမသွားဘဲနဲ့ဘာဖြစ်လို့ရွာပြင်တောဆက်ဘက်ကိုထွက်ခဲ့တာလဲခီကတော့မနန်းသူကိုချော်မော်ပြီးစူတောင်းပြေဖျားဘက်ကိုသွားတဲ့တော်လန်လေးတိုင်းခေါ်ခဲ့ပါတယ်ဖျားနာကိုရောက်တော့လမ်းတစ်ဖက်ချမ်းမှရှိတဲ့ခြုံရွယ်ရဲ့ဂျာကရှိရင်းပြန်နာကိုခေါ်သွားပါလေခင်ကြီးကတော့မနန်းသူထမပြေးနိုင်အောင်လက်တစ်ဖက်ကိုတင်းကျက်စွာဆုပ်ကန်လို့ခေါ်ဆောင်လာခဲ့ပြီးရှိရင်းပြန်နာရောက်တဲ့အခါမှာတော့မမဒီရှိရင်းပြန်နာလာပြီးညီမကိုဘာလုပ်ကြမလို့လဲခင်ကြီးရဲ့မျက်နှာတစ်ခုလုံးကနှီးမြန်းလို့နေပြီးတော့ကျောက်လန့်ထိတ်လန့်ဝဲကောင်းအောင်ပဲတေးမှခက်တန်လို့နေပါတယ်မနန်းသူကလည်းကြံကြံတန်းတန်းကင်တွေပြုတ်မုန်နေပြီးခင်ကြီးကမနန်းသူရဲ့လက်တစ်ဖက်ကိုမယုံနိုင်အောင်ဆိုပြီးတော့တင်းတင်းလေးဖမ်းချုပ်ထားပြီးတဲ့အခါမှာတော့ဤစကားကြောင့်မရှိနဲ့ဒီမှာတွေ့လားဒီနောက်မှာတော့ဖွဲ့ပြီးတော့ယူလာတဲ့ဓမြောင်နဲ့ချင်းချောင်းလိုက်ပြီးမနန်းသူကငူမဲမဲနဲ့တစ်ချက်ရှက်လိုက်ပြီးဓမြောင်ကိုတွေ့လာကြောင်းရှိုက်တန်တော်မထွက်ရဲပဲဒီခါမှာခီကဤလေဘေးကဆွဲချိုဖြုတ်ပေးစမ်းမပြီးရေဦးနဲ့တွန်းချလိုက်မှာနော်ဘာလို့ဒါအောက်ပြီးလို့လဲမနန်းသူလည်းမမျော်လင့်မဲကြားလိုက်ရတဲ့အခါမှာအန်ဟာတင်းသွားပြီးတော့မလို့ပါနဲ့အမရေအမတို့တိတ်သွားရင်မကောင်းပါဘူးဆိုးကျို့ဘာလုပ်ဖို့လဲတောင်းတပမန်နဲ့ပြောလိုက်ပြီးမနန်းသူကခရီးလက်ထဲကလွမြောက်လို့လွမြောက်ညာအတင်းရုံးကန်လို့နေပါလေအချိန်နှင်းငယ်ကြာလာတဲ့ခါမှတော့မနန်းသူကအရွယ်ချင်းကလည်းကွာအားချင်းကလည်းမမျှလာကြောင်းအလုံးကိုမောလာပြီးခရီးရဲ့လက်ထဲမှာအယုတ်ကျိုးပြဲဖြစ်သွားပါလေခင်ကြီးကတော့မနန်းသူစီကဆွဲကြိုးကိုအလွယ်တကူမရနိုင်မှရိစာမိတာကြောင့်ဆုံးပြည့်ချက်တစ်ခုကိုပြစ်သားစွာချမှတ်လိုက်ပြီးမနန်းသူရဲ့လေဘင်းကဆွဲကြိုးကိုတော့ဆက်ကနေဆွဲဖြူလိုက်ပါတယ်မနန်းသူလည်းခင်ကြီးလက်ထဲကိုဆွဲကြိုးမပါတော့အောင်အတင်းရုံးငံနေပြီးတော့တည်ရင်ကမှနှစ်ယောက်သားရုံးငံပြီးတဲ့နောက်မှာတော့ခင်ကြီးကဆွဲကြိုးကိုရှာသွားပါတယ်အဲဒီနောက်မှာတော့ဆွဲကြိုးကိုပါစက်ထဲငုံလိုက်ပြီးသူမအနေနဲ့မနန်းသူလေးရဲ့အပေါ်မှာရက်ဆက်သည့်လက်စားနဲ့ပို့ပြီးတော့ရက်ဆက်ရုံမှမှဖြစ်မှလို့တွေးလိုက်မိပြီးမနန်းသူကိုပွတ်ချီလို့ရှည်ရင်းလေးကိုပြစ်ချလိုက်ပါတယ်ရှည်ရင်းလေးကိုဒလင်းခောက်ခွေကျသွားတဲ့မနန်းသူကိုတစ်ချက်ကြည့်ပြီးအဲ့ဒီနေရာကခြာကနေလှည့်ထွက်လာခဲ့ပါတယ်ဒီလိုနဲ့မနန်းသူလည်းရှည်ရင်းမြက်သေးကဘလို့ပြန်ထွက်ရမလဲဆိုပြီးစိုးရင်ပူပန်လို့ဒါကြောင့်သူမလည်းလွရလွကြောင်ဖြစ်စေဖို့အတွက်အော်ဟိတ်ငိုယိုပြီးတော့အကူအညီတောင်းမိပါတယ်အဲ့ဒီအချိန်မှာတော့အသက်50ကျော်လောက်ရှိတဲ့ကျောက်သားကြီးနှစ်ယောက်ကရှည်ရင်းပြက်နာကိုရှောက်လာပြီးရှုတ်ရက်ပဲအလွန်ကိုတေးငယ်တဲ့အတန်တန်ကိုလူကြီးတစ်ယောက်ကကြားတဲ့ခါမှာတော့ဟောဘာတန်လေးကွာတည်တည်ချာချာနားထောင်စမ်းတမီးကိုကဲကြပါလို့ဩနေတဲ့အတန်မေးကွာလူကြီးနှစ်ယောက်လည်း
အတန်အနာရဘက်ကိုတိလိုက်ရပြီးရှည်ရင်းနာကိုရှောက်လာခဲ့ပါတယ်ရှည်ရင်းမြတ်ထဲမှာတော့မင်္ဂလေးတယောက်ကိုတွေ့လိုက်တော့တယောက်ကရွာကိုပြန်ပြေးလို့လူတွေခေါ်လာခဲ့ပါတယ်လူရွယ်တယောက်လည်းဘဘွားကိုရှည်ရင်းနဲ့ချပြီးတော့စိတ်မိတော့ခေခဲ့ပါတယ်ဒီလိုနဲ့ကြေးရွာလူကြီးအိမ်ကိုရှောက်လာပြီးရွာသားတချို့လည်းရှောက်လာခဲ့ပါတယ်ဒီခါမှာတော့ကုထုံးရဲ့တမိမန်လည်းတိတ်သွားပြီးတော့ကုထုံးမမြတ
စနစ်ခင်းရဲရှုံးမပစံမှုတွေကထင်ရှားစွာပေါ်လာပါတယ်။ကျော်တကြီးလည်းခင်းကြီးကိုတောခေါ်ဖို့တည်းလူတယောက်ကိုလှမ်းပြောလိုက်တဲ့အခါမှာတော့ကျွန်တော်အိမ်မှာခင်းကြီးမရှိဘူးဗျ။သူ့မိအိမ်ကိုပြန်သွားလာမသိပါဘူး။အဲဒါကြောင့်ခင်းကြီးကိုတော့သူ့မိဘရဲ့အိမ်မှာတော်ပြီးတော့ခေါ်ခိုင်းပါတယ်။ခင်းကြီးရောက်လာတဲ့အခါမှာတော့ကျော်သားတွေကအုံနှလုံးနာစွာနဲ့ကြိရှုနေပြီးကဲ့ရဲ့ရှုပ်ရှားတဲ့မျက်နာတွေနဲ့ပါခင်ကြီးတယောက်ကခေါင်းငုံပြီးငိုယိုနေပြီးတဲ့နောက်မှာတော့ရော်လူကြီးကလှမ်းပြီးတော့နင်းဒီကလေးမရဲ့ဆွေးကျူးကိုလှူရဲ့ပြီးတော့ရေရင်းထဲကိုချခဲ့တယ်မလားခင်ကြီးတယောက်ကတော့အတန်ညာငန်ကြသွားပြီးမျက်ရည်တွေတတိတိကျလာပါတယ်ကုထုံးနဲ့မမြနဲ့မနှမ်းသူကိုမဝေမရေလိုက်ကြည့်နေပြီးဒီလိုမှပဲလှမောင်းကရုတ်တရက်ရောက်လာပြီးစနီဖြစ်သူကိုမျက်ထောင်အနေနဲ့လှမ်းပြီးတော့ကြည့်လိုက်ပါတယ်နေတော်တော်ရုပ်မှရက်ဆက်ပါလားဟမ်ကဲနေရင်မောင်းကိုဝင်ခံမလားနေလိုက်တဲ့အခါမှာတော့ခင်ကြီးလည်းမနှမ်းသူကိုမျက်နှာငယ်လေးနဲ့ကြည့်လို့ဟုတ်ဟုတ်ကဲကျွန်မမားခဲ့ပါတယ်ဒီလိုရှိုက်ကြီးတင်ငင်နဲ့ဝင်ခံပြောကြလိုက်ပြီးရော်သားတွေကတော့ပူပြီးတော့ဒေါသတွေဖြစ်သွားကြပါတယ်ရော်သားတယောက်ကမနှမ်းသူကိုခင်ဗျနာတက်စွာနဲ့လှမ်းကြည့်ပြီးရဲ့နောက်မှာတော့ဒီကလေးမလေးကထိမ်မိနေနှန်းကမွေနှန်းဆောင်တခင်မလေးဝင်စားတာပဲဖြစ်အောင်ပဲဗျအဲ့ဒီလိုဝေဖန်သားကြောင့်ရော်သားတွေရဲ့မျက်လုံးကမနှမ်းသူကိုဝိုင်းအောင်ကကြည့်ရှုလို့နေခဲ့ပါတယ်ဟုတ်ကဲ့ပါဗျဒီနေ့မှာပရိသတ်တွေနားဆင်ခဲ့ရတဲ့ဇာလံလေးကတော့စာရေးသူဟိန်တော်စာရေးသားထားတဲ့မွေနှန်းဆောင်တခင်မဆိုတဲ့ဇာလံကိုနားဆင်ခဲ့ရတာပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားပွဲရာဇာလံနဲ့အများကြီးကိုတင်ဆက်ပေးဖို့မှဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ